သာသနာတော်မြတ်ကြီးအားငါးထောင်မကအသွင်ရှိစွာစီပင်ထွန်းလင်းတောက်ပပါစေခြင်းအကျိုးငါမြတ်စွာဘုရားရှင်ဤဂုဏ်တော်ကျေးဇူးတော်တို့ကို၎င်းမြတ်စွာဘုရားရှင်ဟောကြားအပ်သောဓမ္မခန္ဓာပေါင်း84,000စာသောတရားပေါင်းတို့ကို၎င်းပရမတ္ထသံဃာယခုရှိကြသည့်သမုဒိသံဃာတော်ရှင်မြတ်တို့ကို၎င်းဤပရိယာတိကိုထမ်းဆောင်တော်မူကြသောသံဃာတော်များနှင့်တကွာရှင်သာမဏေတို့အားဂုဏပူဇော်ပွဲကျင်းပသည့်နေ့ကစ၍အန္တရာခသိမ့်ဘေးခသိမ့်ကြောင်းညာခသိမ့်ဆိုရင်ခသိမ့်ကင်းငြိမ်၍ကောင်းကျိုးသူချမ်းသာမင်္ဂလာကျက်သည့်အဖျားဖျားတို့နှင့်ပြည့်စုံကြပါစေခြင်းအကျိုးငါရှိဥစွာပနာမထားပြီးရှိခိုးသင့်ရှိခိုးတိုက်မြတ်နိုးသင့်မြတ်နိုးတိုက်ပူဇော်သင့်ပူဇော်တိုက်ကုန်သောဘုရားတည်းဟူသောအမြတ်ဆုံးယရနာတရားတည်းဟူသောအမြတ်ဆုံးယရနာသံဃာတည်းဟူသောအမြတ်ဆုံးယရနာတည်းဟူသောယရနာတော်မြတ်သုံးပါးတို့ကိုအယုအသေးအလေးမြတ်လက်မိုးရရှိခိုးပူဇော်ဘူးမြော်မှန်လျောယုံကြည်စွာဖြင့်ကြောလိုက်ကြသောပူဇဝန္တကုသကံစေရနာမိမိတို့ဤဓမ္မယလတ္တတရားသဖြင့်ရှာမိအပ်သောပစ္စည်းတို့ဖြင့်ဘုရားမြတ်စွာသာသနာတော်မြတ်ကြီးအားလှူဒန်းဆက်ကကြသောဒါနကုသကံစေရနာကျင့်သုံးပြီးကျင့်သုံးစေကျင့်သုံးလက်တံဖြစ်သောတရဏဂုံသုံးပါးနှင့်တကွငါးပါးသောသီလတော်မြတ်တို့ကိုကျင့်သုံးခံယူဆောက်တည်ကြရသောသီလကုသကံစေရနာတရားတော်ကိုနာခံမှတ်သား၍ပွားများကျင့်သုံးကြသောဘာဝနာကုသကံစေနာအဖျားဖျားတို့ကြောင့်မိမိတို့သည်အလိုရှိအနိသေအမြတ်နိုးအပ်ကုန်သောသုတုဆုမြတ်အပေါင်းတို့နှင့်ပြည့်စုံကြ၍ယနေ့ယခုဤအချိန်ကစ၍မိမိတို့ဤကိုယ်တွင်ကိုယ်ပနထာနာမိမိတို့နေထိုင်ကြရာအိမ်တွင်အိမ်ပနထာနာရရွာတွင်ရရွာပနထာနာဖြစ်စေတတ်သောဘေးအထွေတွေရန်ဝဝဆင်းရဲမှန်များတို့သည်ပင်ကြာရပင်ရေမတင်ပြီးတကယ်သို့ရေစင်၍မလူပြီးတကယ်သို့ကင်းစင်လုံးပြောက်မကမယောက်ကြကုန်သည့်ကလျင်ဖြစ်၍သရတိလာသုတ္တစာကပညာဟိရုတ္တပတိဟုသောသူတော်ကောင်းဥစ္စာယရဏတရားတို့ကိုကျိုးစားအားထုတ်နိုင်ကြ၍ဖယားပိစေကဗုဒ္ဓယံနာရိယသူတော်ကောင်းတို့အမြဲတစေကိန်းအောင်မှုလျောစံပြောရာဖြစ်သောမအိုမနာမသေးရာဖြစ်တဲ့အမြိုင်နိဗ္ဗာန်ဒုက္ခပေါင်းတို့ရစပြချုပ်ငြိမ်းရာမပြုမြင်အပ်သောအသင်္ကတတ္တအမြိုင်နိဗ္ဗာန်သို့မပင်မပန်းချမ်းသာလာစွာသောဒုက္ခပရိပရာအကျဉ်းလန်းဖြင့်ရလွယ်ရောက်လွယ်မျက်မှောက်ပြုလည်းနိုင်ကြသည်ဖြစ်စေကဲရှေ့ပိုင်းက၅ပါးသီလပေးသွားပါပြီနော်ဥဒေဇနီယဆရာတော်ပေးသွားပါကဲတရားပွဲဆက်လေဟောကြပါအောင်စို့ဒီနေ့ဘာပွဲလဲလို့ဆိုတော့အလုံးဥမဟိန္ဒတို့ဟိုတဥဆရာတော်ဥကုသလနဲ့ဒီသာသနာအကျိုးတော်ဆောင်တကာကြီးများကလျှောက်ထားတယ်သုံးချိန်မြောက်ဂုဏပူဇော်ပွဲနော်ဒီပွဲကဘာပွဲလဲဆိုတော့တို့ပရိသတ်ကြီးပြီးတော့သုံးချိန်မြောက်အချိန်ကတော့နော်သုံးချိန်မြောက်ယခုဘုရားရှင်ဂုဏ်တရားတော်ဤဂုဏ်သံဃာတော်မြတ်ဤဂုဏ်နှင့်တကွာယခုပရိယတ္တိကိုထမ်းဆောင်ကြသောသောသုဒ္ဓနာများသည်ယခုပရိယတ္တိအစင်းစင်းမှာအောင်ပွဲခံလာကြတော့အဲ့ဒါဂုဏပူဇာဆိုဂုဏ်ပြုပူဇော်ပွဲနော်တို့ဂုဏ်ပြုပူဇော်ပွဲကြီးဒီဘယ်နေ့ဘယ်ရက်မှာကျင်းပသလဲလို့သိရအောင်နေဇွဲတိတ်ကလေးတော့ထိုးရပါဦးတို့ဗုဒ္ဓမြတ်စွာဤသာသနာတော်သက္ကရာတက်စကသော2545ခုနှစ်ခရစ်တက္ကရာခဏီမှာ25ရက်ဖေဖော်ဝါရီလကို2လပိုင်းနော်25ရက်2လ2002ခုတနင်္လာနေ့ဖြစ်သည်မြန်မာဝါကောဇာတက္ကရာတက်စကသော1363ခုနှစ်တပုဒေလဇန်73ရက်တနင်္လာနေ့တွင်တို့တိုင်းအလိုက်နဲ့ဆိုမကွေးတိုင်းပေါ့နော်မကွေးတိုင်းပါဗျာမြို့ကရေစကြိုမြို့နယ်ရွာကြီးကဘာကြောင့်သာကောင်းခေါ်တာလဲပရိယတ္တိတစ်နှစ်တည်းတိုးတက်လာတာအရင်နှစ်က9ပါးဘုန်းကြီးတို့ဟောပါတယ်ယခုနှစ်မှာဆို15ပါးနော်
ပရိယတိသာသနာရောပရိပတ်တိသာသနာရောပရိဝေဒဆက်ရအောင်ကိုသာသနာ300ထမ်းဆောင်ကြတာကိုအမတန်မှသာလိုက်တာကိုခေါင်ထိအောင်သာလို့သာကောသာသနာနဲ့ဆိုဟုတ်လားကဲဒီနာနဲ့ခေါင်ထိအောင်ကိုပရိယပရိပတ်ပရိဝေဒခေါင်ထိအောင်သာသာယာဖြစ်တော့သာကောဟုတ်လားဒါတော့သာကောင်းရွာမှယခုသံဃာတော်များနဲ့ပေါ့နော်ယခုရကြီးသံဃာခေါ်တာပေါ့အဲ့ဒါသံဃာတော်ရှင်မြတ်အပေါင်းတို့နဲ့တကွယမိယဖယခုသာသနာဒါယကာကြီးတွေသာသနာနှုတ်ခသာသနာဥပဓမ္မကဆိုတဲ့ဒါယကာဒါကမအပေါင်းရွာကြီးငယ်ငယ်အရွယ်မရွေးပေါ့သာကောင်းရွာသူရွာသားနဲ့တကွအနိဝေမှအာလုံဓမ္မမိတ်ဆွေတွေကလည်းစေနာဆန္ဒတူစွာနဲ့နော်ရှင်းပါအပ်သော3ကြိမ်မြောက်ဂုဏပူဇာပွဲတော်ကြီးဖြစ်သည်ဒါဂုဏပူဇာပွဲတော်နဲ့တကွတွဲဖက်ပြီးတော့ဒါတရားပွဲကြီးကျင်းပါဒါဓမ္မလျှောက်လိုက်ပါသေးတဲ့ဥမဟိန္ဒာနဲ့ယခုတိုင်ဥဆရာတော်ဥကုသလတို့ကတော့လက်ကမ်းကြော်ညာလာကဏီပေးလိုက်တယ်နော်နံပါတ်3မှာဒေသနဲ့အဲ့ဒါကဓမ္မဒေသကဆရာတော်များကတဲ့အနုပုပ္ပိကကထာတရားတော်များကိုကိုယ်တိုင်ဟောကြားမိဖြစ်ပါလေနာကြားပေါ်အနုပုပ္ပိကကထာနော်ခါတိုင်းကတော့ဘုန်းကြီးတို့ကတော့ကြီးညာတာတစ်မျိုးပေါ့ဒါကတော့ကြီးညာထားတဲ့အတိုင်းဟောရမှာနော်သူလျှောက်ထားတဲ့ဒါကြောင့်ယခုရှင်းဥစွာပနာမဂုဏပူဇော်ပွဲလေးဖွင့်လေးတာပေါ့နော်ယခုနှစ်မှာဆိုရင်အရင်နှစ်ကတစ်ကြိမ်မြောက်2ကြိမ်မြောက်ကနော်မတူဘူးယခု3ကြိမ်မြောက်မှာဆိုလို့ရှိရင်လေတို့ပြိဿအားလုံးတရားနာပြိဿတွေသိသွားအောင်ဖောက်တယ်ချလိုက်အောင်ပေါ့နော်သာသနာအထောက်ပံ့နော်အဲ့ဒါကြောင့်ဘယ်နှပါလဲဆိုရင်အားလုံးပေါင်းထုတ်လိုက်15ပါးရှိ15ပါးကိုသူ့ရဲ့ကလေးသီးများလို့ကတ္တာချရင်ဓမ္မစရိယတမ်းမှ2ကျမ်းစွဲ1ကျမ်းစွဲအောင်နာတွေရှိနော်မပြီးသေးတာဒါလည်းဓမ္မစရိယလို့ခေါ်အပ်ပါနော်အဲ့ဒါကြောင့်မို့ဓမ္မစရိယတမ်းမှဖြေဆိုကြတဲ့သံဃာတော်များက4ပါးရှိဘယ်ဆရာတော်လဲဆိုရင်ဥလာတက္ကတပါဥညာဏိန္ဒတပါဥခေမိန်ဒတပါဥခေမိန်ဒကတပါတဲ့ဥခေမိန်ဒကို1နှစ်လို့ပြောရမှာပေါ့နော်4ပါးတို့ဒီသာကောင်ကဒီသာကောင်ရဲ့ယခုတို့သာကောင်ရောကမွေးထုတ်လိုက်ကြတာနော်မှန်ပါဗျာတို့အလတ်တန်းမှာကတော့3ပါးရှိပါအလတ်တန်းကတော့ကိုရင်ပေါ့နော်ရှင်ဂုဏိတရတဲ့ရှင်အိန္ဒာစာရရှင်ဥက္ကဋ္ဌဆိုတဲ့3ပါးကတော့အလတ်တန်းပေါ့အငယ်တန်းကတော့7ပါးပေါ့အငယ်တန်း7ပါးကဘာလို့လဲကိုရင်တိလောကပေါ့နော်ဥတိလောကရှင်ဓမ္မစာရရှင်ခေမာစာရအရှင်ညာဏဝရရှင်သုမနရှင်ပြင်းငိဏရှင်အက္ခသာရရှင်နေမိန်ဒတို့7ပါးပေါင်းလိုက်တော့ဓမ္မစရိယတန်4ပါးနော်အလတ်တန်း3ပါးအငယ်တန်းက7ပါးပေါင်းလိုက်တော့15ပါးကိုဒါဂုဏပူဇော်ပွဲတည်းဒါမြတ်စွာဘုရားရှင်ဟောကြားတာဒါလည်းပြုသင့်ပြုတိုက်တာစီလောကလည်းမဖြင်းဓမ္မလည်းမယွင်းရအောင်ပရိယပฏิပတ်ပฏิဝေဒဆိုတာဆက်ရအောင်လို့ဘယ်စုံသာသနာပြုတယ်လို့သိရမှာနော်ဟာကွက်ပြောကွက်ဖြည့်စွတ်ခွင့်မရှိအောင်ပေါ့နော်ဒါကြောင့်တို့မြတ်စွာဘုရားရှင်ဟောကြားတဲ့အတိုင်းသိပါတယ်မြတ်စွာဘုရားရှင်ဟောကြားတဲ့ဘုန်းကြီးကျောင်းတွက်တွေပါတကားလေးနာမည်ဘယ်သူတဲ့တကားမောင်တင်ထုံးပါဗျာတကားမောင်တင်ထုံးဘုန်းကြီးကျောင်းတွက်မဟုတ်လားမင်္ဂလာတရားတော်မရဘူးလားမင်္ဂလာတရားတော်ဩမရဘူးဒါမြင့်ချဲတော်ထိုးတတ်တယ်လားထိုးတတ်ပါလေဗျာဒီဘက်တော့ထိုးတတ်မှာပါလေဟုတ်တယ်မလားကဲချဲကုဏပူဇာလို့ရပါမလားမရပါဗျာဒါကတော့ဘုရားရှင်ကမင်္ဂလာတရားတော်အစမှတောင်မှအသေဝနာဇဗလနာစဘူးလားစပါလေဗျာရှိကဟာကတော့ဒေဝတာယာစကာ
ပနာမဟေကသင်္ဃာယနာဆရာတော်များပနာမရွတ်ဆိုကြစို့နော်နိဒန်းခေါ်တို့မင်္ဂလာတရားတော်အစမှတောင်မှအသေးဝနာစပါလနံအသေးဝနာစပါလနံပဏိတာနိသသေဝနာပူဇာစပူဇာနိယနာဧတံမင်္ဂလာမௌဒမံလို့ဆရာတော်ဒီကောင်းမှုရေးရာပြပြပရိမိတ္တာများရွတ်ကြဘူးလားရွတ်ဘူးပါတယ်ဆရာအဲ့ဒီရွတ်တာကရွတ်တာပရိယတ္တိနိတံရွတ်ယခုလက်တွေ့နိတို့သာကောင်ကသာသနာနှုတ်ခသာသနာဥပသမကဒါယကသာသနာဒါယကကြီးတွေကဆောင်ရွက်ကြတာနော်ဒါကြောင့်ဘုန်းကြီးတို့လည်းဝမ်းမြောက်ဝမ်းသာရှိပါတယ်ဒါတော့အသေဝနာစဘာလနံဒီပုဂ္ဂတပုတ်ပဏိတာနိသတပုတ်ပူဇာစပူဇာနိယနံတပုတ်သုံးပုတ်အသေဝနာက3ပါးရှိနော်ဣတံဤ3ပါးသောတရားသည်မင်္ဂလာမင်္ဂလာမြည်ဤဟု၍တွင်သင်္နသားတို့သည်ဝါသင်္ကတကာဓမ္မအပေါင်းတို့သည်ကနာဟိစာမကြည့်ခြင်းနေပေါ့ကနာဟိမှတ်လေလောလို့ဒါမင်္ဂလာတရားထဲမှာပူဇာကံဖွင့်လာနော်မှန်ပါဗျာဘာလနံသူမိုက်တို့ဒါပုဂ္ဂလနဲ့ပြောတဲ့နီးပညာနဲ့အများသိအောင်ပုဂ္ဂလနဲ့ဓမ္မရေးရာကတော့အဝိဇ္ဇာအမိုက်ဆုံးဆိုတာအဝိဇ္ဇာဘလောက်အဝိဇ္ဇာမှောင်ကြတယ်လဲဆိုတာမဟာဓမ္မတဲ့မဟာဓမ္မမှောင်ဆိုတာလာကွယ်နေလည်းဖြစ်တယ်တောအုပ်အလေကောင်လည်းဖြစ်တယ်လျှက်ရောင်ကလည်းမပြည့်ဘူးနော်အဲ့ဒါကမိုးလုံးတိမ်တိုက်လျှက်ရောင်တောင်အပြည့်ဘူးတော့မိုးလုံးကလည်းကြာနေတောအုပ်အလေကြီးပဲဆိုရင်ねအဲ့ဒီလေးသွဲမှောင်တဲ့ကြည့်လက်ွယ်တောအုပ်တိမ်ပုတ်တဲ့တောင်တန်ကောင်ညင့်လေလေးသွဲဆုံးအောင်မိုက်ပြီးမှောင်တဲ့ဟောဒီအဝိဇ္ဇာမကင်းသမျှကာလပတ်လုံးမကမှောင်ဤဟိုမှောင်ကနေထွက်လင်းသေးတယ်ယခုကမညံဖူညာမှမရရင်လင်းခွင့်မရဘူးမှောင်တိတဲမှာသွားနေကြလို့အန္တိဘူတောအယံလောကောလို့ဘုရားရှင်ဖွင့်တော့နော်မှောင်မိုက်ကြီးတဲ့သွားနေကြအဲ့ဒီအဝိဇ္ဇာကြောင့်မပြုသင့်တဲ့ကာယကံတွေပြုသည်မပြောသင့်တာတွေပြောသည်မဆိုသင့်တာတွေဆိုသည်ကာယဝစီမနောချီ၍သုံးလီဒွါရပြုသည်မြကံကြီးကံငယ်အသွဲသွဲမှန်သည်မြသည်အဲ့ဒါအဝိဇ္ဇာဆိုတဲ့မှောင်ကြီးချလို့သာလျင်ပြုရသည်မပြုရသည်ခွဲရ၍မသည်အဝိဇ္ဇာကစတာအဝိဇ္ဇာရင်ခံတယ်မသိမှုကြောင့်ဖြစ်တာနော်အဲ့ဒီမသိမှုအဝိဇ္ဇာနဲ့ညှိတွယ်မှုတဏှာထိုနှစ်ပင်ပူး၍ခိုက်စေကြကြောင်းမို့သက်သက်ခိုးမှုကံမေသူကံကြီးကံငယ်ဒုစရိုက်ကံ29ကံမျိုးတွေလည်းပြုခဲ့ကြသည်အဲ့ဒါကြောင့်ပရိစ္ဆသမုပ္ပါအင်္ဂါယတ္တိလှဲ့ပြတာအဝိဇ္ဇာပစ္စယသင်္ခါရနော်အဲ့ဒီအမိုက်တွေကိုဘာလနလို့ခေါ်သည်အဲ့ဒီအမိုက်အဝိဇ္ဇာခိုင်းစေခြင်းနဲ့ကာယကံဝစီကံမနောကံသက်သက်ခိုးမှုကံမေသူပြုကြသည်ယခုကတေလီတပြို့ဓမ္မယသခိုးလို့ဆိုကြတာပေါ့ပုဂ္ဂလနဲ့အဲ့ဓာတွေကိုမိုက်သည်လို့ဆိုသည်ပုဂ္ဂလနဲ့ကြည်တို့သည်တရားမှမသိသေးသမျှကာလပေါင်းမကိစ္စမရသေးတော့တိုက်ပြတဲ့နည်းပြည့်ရှိမင်းဖြစ်တဲ့အဇာတတကြီးဖုံးကံတော့ကြီးတယ်ဘလောက်ကြီးစုံသူ့ဖုံးကံကြီးတယ်အာကုန်မလားများထိုင်ရဲနဲ့ခုံရင်နဲ့12တောင်ထခုံရင်18တောင်ခုံနိုင်တယ်ဖုံးကံကြီးမှာအဲ့လောက်ကြီးအောင်အာကုန်မလားမကောင်းဘူးလားကောင်းပါလေဗျာယာဇကဟဆိုရာဇဂိုပြည်တိချီးနှံအုပ်ချုပ်တယ်ဖခင်လူဒါပေမဲ့မဲကိစ္စဘုကိစ္စမရတော့အဝိဇ္ဇာမောင်နှင်းကမို့လို့ကဲပြင်စံနန္ဒိယကံကြီးတွေကျူးလွန်ရမယ်မကျူးလွန်ကခွဲကြသိရလားမသိပါဗျာအဲ့ဒီမသိခြင်းကြောင့်အဝိဇ္ဇာခိုင်းစေခြင်းကြောင့်မဆိုင်မနေဖခင်သက်တိုင်းပြည်လူုံတော့ကောက်အဲ့ဒီလိုမပြုတ်တဲ့ဂရုကံကြီးတွေဒီကံကြီးထိုက်သွားတယ်ကွာကံပေးလေးထိုက်တာမဟုတ်နော်အဲ့ဒီလိုပြုခြင်းကြောင့်ဘယ်သူနဲ့ပေါင်းတာတယ်လဲဒီဝရကလည်းသိသလားမသိချင်းပေါင်းနော်အဲ့ဒါကိုပုဂ္ဂလနဲ့ရေးကြလေတော့အပေါင်းတရားမမှားကြနဲ့ကွယ်အပေါင်းမှားလို့အပယ်လာရတယ်အဇာတသ
即地ဝတ္တနဲ့အပေါင်းမှလို့အပယ်လာရတယ်ဥပမာထားသိကြပါလားကွယ်လို့ရေးဆက်တော်မူရတယ်နော်အဲ့ဒါပုဂ္ဂလနဲ့တွဲဟောတယ်ဓမ္မရေးရာကမသိမှုကြောင့်မို့ပြုကြသည်အဲ့ဒီမသိမှုတဲ့လောဘဒေါသတဏမာနတွေအဝိဇ္ဇာအစ၍အဲ့ဒါတွေမပေါင်းနဲ့မပေါင်းပါနဲ့ပါဠိတန်နိသသုနာဒုတိယပညာတကမရှင်သာတဲ့ဝိပဿနာပညာမပညာဖို့ပညာဝိမု ക്തി အမြိုက်တရားသိမြင်တဲ့ပညာနဲ့ပေါင်းသင်နေလို့ရှိရင်ယခုလဲအေးသည်နောင်လဲအေးသည်အဲ့လိုဆိုရင်ဘေးပြရတယ်အေးဘူးလားအေးပါတယ်ဗျာဓမ္မကြောင်းနဲ့ပုဂ္ဂလနဲ့ကြောင်းနဲ့ပြောရင်တော့ဤတရားပိဇာတိနှင့်တကွာတရားတွေနှင့်တကွာလောကီပညာရှိလောကုတ္တရာပညာရှိကိုပေါင်းသင်ရသည်နော်မှန်ပါဗျာအဲ့ဒီလိုအသိပညာရှိတဲ့ပုဂ္ဂိုလ်တွေမကယခုပူဇာစပူဇာနေရနံပူဇော်တိုက်တဲ့ဂုဏဝုဒ္ဓဝရဝုဒ္ဓနှင့်တကွာတို့အဘိဝါဒနာသီလိကနိစ္စဝဋ္ဌပစာယိနောလို့ဟောတယ်နော်အဲ့ဒါကြောင့်ပူဇာစပူဇာနေရနံပူဇော်တိုက်တဲ့ပုဂ္ဂိုလ်ကိုပူဇော်ရခြင်းသည်မင်္ဂလာမြည်တို့ကနေ့မှာဂုဏပူဇာနဲ့ပရိယတ္တိသာသနာကိုထမ်းဆောင်တော့ငယ်ညာတော်လဲပူဇော်တိုက်လို့ပူဇော်ကြရတာသည်မင်္ဂလာကျက်တည်နဲ့ပြည့်စုံတယ်ကျက်တည်မင်္ဂလာမဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒါမင်္ဂလာတရားတော်ခေါ်တို့ပွက်ပြောပါမယ်မင်္ဂလာခန္ဓာလေးဂုဏပူဇော်ပွဲလေးနော်မှန်ပါဗျာဟိုကအနုပုပ္ပိကဟောပါဗျာတဲ့ဟိုဆရာတော်တွေကဟောလိုက်လို့ဘုန်းကြီးဟောရင်တာမဟောပါဘူးနော်မှန်ပါဗျာအဲ့ဒါကြောင့်တို့ဒီလိုဂုဏပူဇော်ပွဲတွေရဲ့ဖြစ်ပုံလေးအနည်းငယ်မြတ်ကွက်ဟောပဲတို့မြတ်စွာဘုရားရှင်လက်ထက်တော်အခါကပုံနာတူကမြတ်စွာဘုရားကိုလျှောက်သည်ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားပူဇော်သူကိုခံတော်မူသောမြတ်စွာဘုရားအရှင်ဘုရားမှာတော့အရဟံအစဘဂဝါအဆုတ်9ပါးသောဂုဏ်တော်နှင့်ပြည့်စုံလို့အရှင်ဘုရားကိုလက်အုပ်ချီးမွမ်းရှိခိုးပူဇော်ရပါသည်ဝတ္ထုဒါနနဲ့ပူဇော်ရသည်ဓမ္မဒါနနဲ့ပူဇော်ရသည်ပစ္စယနုကဓမ္မဒါနပူဇော်ရဘူးလားအရှင်ဘုရားသီးခြားယရနာကြီးဖြစ်ခြင်းကြောင့်ပူဇော်ရတာတပည့်တော်တို့လက်တွေ့ပူဇော်ရပါသည်နောက်အရှင်ဘုရားသံဃာတော်ရှင်မြတ်အပေါင်းကိုပူဇော်ရတာကလည်းသုပ္ပရိပန္နအစပုညခိတံအဆုံးဂုံကိုးဝနဲ့ပြည့်စုံခြင်းကြောင့်ပူဇော်သင်ပူဇော်တိုက်တာကိုပူဇော်ရပါသည်ဆွမ်းပင်ငန်းကြောင်းစေပစ္စည်းလေးပါပစ္စယနဲ့ပူဇော်သည်လက်အုပ်ချီမိုးရှိခိုး၍အစ္စရိပနာမနဲ့ပူဇော်သည်ပူဇော်ဘူးလားပူဇော်ပါရဲ့ဗျာဂုံကျေးဇူးကိုသိ၍သုပ္ပရိပန္နစာကြည်ပုညခိတအစုံဂုံကိုးဝကိုကြည်၍ဂုံတော်ဒီနဲ့ကြည်ညိုသည်ဒီတဲ့မက္ကဒံ၄ယောက်ပလဒံ၄ယောက်မက်ကဒံ၄ယောက်မက်၄ပါးဖို့၄ပါးကိုကျင့်သုံးတော်မူကြသည်ဟု၍ဂုံတော်ကြည်၍ပူဇော်ရသည်သံဃာပူဇော်လို့မရဘူးလားရပါတယ်ဗျာဘုရားပူဇော်လို့ရပါတယ်တရားရောသံဃာပူဇော်ရတယ်တရားကြတော့အရှင်ဘုရားစာအုပ်ပူဇော်ရမှာလားအရှင်ဘုရားဟောတဲ့စကားတွေကလည်းရှေးကဟောနောက်ကပျောက်ပြက်တဲ့အနိစ္စဘုတ်ထဲရောက်တော့ဘယ်ရင်ပူဇော်ရပါမလဲဘုရားတရားပူဇော်တာဘယ်ရင်ပူဇော်ရမလဲဘုရားရှင်ကနမိတ်ပြဟောနည်းခေါ်နော်သူရှိနေတယ်နမိတ်ပြပြောနည်းလေးပြောရတယ်နော်သူအမှုတွေများကိုနမိတ်ပြပြောနည်းအဲ့ဒီလိုပုံနာကြီးကလျှောက်ထားလေတော့ဒါယကပုံနာသင်သည်ဓမ္မပူဇာကပူဇော်ခဲ့သောကြည့်ဘဟုတုတ္တဘဟုတုတ္တရှိတဲ့ပုဂ္ဂိုလ်နော်အဲ့ဒါကပရိယတ္တိဘဟုတုတ္တရှိတဲ့ပုဂ္ဂိုလ်ပရိယတ္တိဘဟုတုတ္တရှိတဲ့ပုဂ္ဂိုလ်များကိုပူဇော်လော့ဒါမြင်ပရိယတ္တိဘဟုတုတ္တရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်ပုဂ္ဂိုလ်တုံးဖရာငါဘုရားကိုမလျှောက်ထားနဲ့လောသံဃာတော်များသွားမေးကြည့်လောသံဃာတော်များဖြေကြလိမ့်မည်တဲ့ဘုရားရှင်ကတိုက်ရိုက်မဖြေတယ်သံဃာတော်များဖြေကြလိုက်တော့ဩအရှင်အာနန္ဒာသည်ဘိဒကတော်မာသည်ဗန္ဒာတိုက်ကြီးနဲ့တူလို့ဘုရားရှင်ကဗန္ဒာဂါရိကဓမ္မဗန္ဒာဂါရိကဘွဲတော်ပေးသည်ပရိယတ်တေကျက်အသင်္အံလေးကျက်ထားခြင်းတော့သုတံကြားလိုက်ရ၏ဥပလက္ခိတံမှတ်သားထား၏ဥပါဒာဟိတံဆောင်ထား၏ဆောင်ထားခြင်းညောင်းအရှင်အာနန္ဒာသည်ဘိဒကတိုက်ကြီးနဲ့တူ၏ဒါကြောင့်ဓမ္မဗန္ဒာဂါရိကဘွဲ
နော်ဦးစိတ်ဓာတ်တို့လည်းအဲ့ဒီဘွယ်မျိုးကိုပေးတယ်နိုင်ငံတော်ဟိုကဘုရားရှင်ကတိုက်ရိုက်ရှင်အနန္ဒာပေးတယ်နော်အဲ့ဒါကြောင့်မို့တရားတော်ကိုပူဇော်ခဲ့သောရှင်အနန္ဒာကိုပူဇော်လောယခုရှင်အနန္ဒာမရှိသည့်နောက်ပရိယတ္တိကျင့်ကြံကြိုးကိုအားထုတ်တဲ့ပုဂ္ဂိုလ်ပရိယတ္တိသာသနာအခြေခံပြု၍ပฏิပတ်ပฏิဝေဒတိအောင်တလှနိုင်ခြင်းကြောင့်အဲ့ဒါကုဏပူဇော်ပွဲဒီပူဇော်ကြလောလို့ဆရာတော်တွေကသိက္ခာနုသိက္ခာဩဝါဒပေးလို့ယခုသာကောင်ကသံဃာတော်များနဲ့သာကောင်ကသာသနာနုက္ခသာသနာဥပထမကအထောက်ပံ့နဲ့တော့ယခုပူဇော်ကြဘူးလားပူဇော်ကြပါလေဗျာဒီနေ့3ချိန်မြောက်ဆိုဘယ်နှပါးတဲ့ထပ်သိပြီးတော့မေ့ပလား15ပါးတို့ပြိဿအဲ့ဒါနှစ်ဖြင့်ငါကြတော့အချိန်နဲ့ပါပါတယ်လက်ကမ်းကြော်ညာတဲ့နော်နှစ်ဖြင့်ငါမှာတဲ့နော်အဲ့ဒါ12နာရီမှာတဲ့ပူဇော်ပန်းကျင်းပပါပြီပါဘူးလားပါပါတယ်ဗျာတို့ဖိတ်စာတွေကမ်းတဲ့ခံပါဘူးလားပါပါတယ်ဗျာအဲ့ဒါကြောင့်ကုဏပူဇော်ခြင်းကြောင့်မင်္ဂလာတရားအတိုင်းပေါ့လေအသေဝနာသဗလနံပဏိတာနိသသေဝနာပူဇာသပူဇာနိယနာဣဒံမင်္ဂလာမௌဓမဒါကရွတ်တာဟိုကလက်တွေ့ပူဇော်မှန်ပါဗျာပူဇော်တော့သာသနာဝန်ထမ်းတွေမှာလဲအဲ့ဒါကအမတန်မှစိတ်ဓာတ်ကိုမြင့်တင်ပြီးတော့ပရိယတ္တိပရိပတ်ပရိဝေဒအကြီးအောင်ထမ်းဆောင်နိုင်ကြပူဇော်ခြင်းမှာနော်ဒါခုပူဇော်ပွဲကြီးကလည်းနှစ်ဖြင့်ငါဆက်လက်ရေးကျင်းပမည်အဲ့ဒါကြောင့်မို့ဘုရားရှင်လည်းအမိတ်သားနဲ့ပူဇော်ခြင်းဓမ္မနဲ့ပူဇော်ခြင်းတွေလည်းမရှိဘူးလားရှိပါတယ်ဗျာရှိပါတယ်ယခုပူဇော်ခြင်းနော်အဲ့ကြောင့်15ပါးကိုလည်းပူဇော်မယ်တဲ့ဒါအဲ့ဒါ15ပါးသံဃာတော်စင်းလေးလည်းရေးပေးလိုက်လို့ဘုန်းကြီးကလည်းဒါတို့ပြိဿသိရအောင်လို့ဒါကြောင့်ဒီပွဲကဘာပွဲလဲဆိုရင်15ပါးသံဃာတော်များသာမဏေများရောအဲ့ဒါ15ပါးပူဇော်တဲ့ကုဏပူဇာပွဲသဘင်ဒီကုဏပူဇော်ပွဲသဘင်နှင့်တကွရွယ်ဖက်၍ဓမ္မပူဇော်ပွဲကြီးပေါ့နော်ဓမ္မဒီတကားဟောကြားတဲ့အခါအနုပုပ္ပိကကထာဟောကြားမှာစာတွေကရေးတာခါတိုင်းလို့နိဗ္ဗာန်ရောက်ကြောင်းလည်းမဟုတ်မပေါက်ဖို့လည်းမဟုတ်ဘူးအနုပုပ္ပိကကထာတဲ့နော်ဘာလဲတော့ရေးထားလို့ဗျာတဲ့ဒီတိုင်းဟောပေးပါဟာနော်အဲကြောင့်မို့တို့ကဲတကားတို့ကြီးအနုပုပ္ပိကကထာဆိုတာသိရလားအစဉ်တိုင်းဟောတာခေါ်အနုကအစဉ်ဘုရားရှင်ဟောကြားတယ်အနုပုပ္ပိကကထာဆို6မျိုးရှိဘယ်နှမျိုးတဲ့6မျိုးပါဗျာသိရလားမသိတော့ပါဗျာမသိတော့ကြည့်ထားအနုပုပ္ပိကကထာဆိုတာဒါနနဲ့လှဆလင်းတဲ့အဲ့ဒါကထာဆိုတာအဖွင့်ဒါနနဲ့ဆလင်းတဲ့တရားတော်အုပ်စုတစုပေါ့ဒါနနဲ့ဆလင်းတဲ့တရားကိုဟောတာဒါနကထာကိုယ်စိတ်နှလုံးသုံးပါစင်ကြယ်ရေးအတွက်သီလတရားနဲ့ကျင့်သုံးရေးအတွက်ကိုသီလကထာဒါနသီလကြောင့်နတ်ရွာသုခတိကိုရောက်သည်တချို့မှလည်းလူချမ်းသာနတ်ချမ်းသာနိဗ္ဗာန်သုံးနံသောချမ်းသာကိုပို့ဆောင်နိုင်သည်အဲ့ဒါကတော့အနည်းဆုံးသီလတရားနဲ့သီလနဲ့ပြည့်စုံလို့နတ်ရွာသုခတိရောက်တာဒီမှများစွာရှိအဲ့ဒါအရှင်မောက္ကလန်ကြီးကသွားမေးပါကြောင်းတဲ့အဲ့ဒါသီလဆောက်တည်လို့တချို့နေဝဲဥပုပ်ကလေးစောင့်မိလို့တနေကုန်တော့မဟုတ်ဘူးနော်အဲ့ဒီလိုဥပုပ်သီလစောက်တည်လို့လေနတ်ရွာသုခတိရောက်ခြင်းကြောင့်အကျိုးတရားကိုသက်ကကထာဒါနကထာသီလကထာသက်ကကထာ3မျိုးအဲ့ဒီလိုဒါနသီလဘလောက်ပင်အကျိုးတရားရောက်냐တော့လေခန္ဓာရလို့ရှိရင်မအိုဘူးလားမနာဘူးလားမသေးဘူးလားတို့ချစ်ခင်ပေါင်းတင်ဆက်ဆံခြင်းနေ냐တော့လေကိုယ်ကွင်းနောက်ဆုံးရှိခြင်းဆိုတော့သေကွဲရှင်ကွဲမကွဲဘူးလားကွဲကြပါလေဗျာဒါမြင့်ကောင်းတာများရှိသလားမရှိပါဗျာဒါကြောင့်မို့အဲ့ဒီသက်ကကထာကနေနတ်ရွာတွေပို့တယ်ဆို냐တော့30ဘုံခန္ဓာရလာလို့ရှိရင်ကံညောင်းဖြစ်ခုလူခန္ဓာဆိုတာကာမဝိဘက်အကျိုးတရားခေါ်အကျိုးတရားဆိုတာကုသလဝိဘက်တဲ့
အကုသလဝိဘက်ကြရင်အပေလေးပုံသားဖြစ်နေရဒါကုသလဝိဘက်တွေအကုသလဝိဘက်တွေဝိဘက်ဥပါကဆိုအကျိုးတရားဖြစ်နေတဲ့ကြည်ကန့်ကြောင်းအကျိုးတရားဖြစ်냐တော့လဲအဲ့ဒါကမ္မနာအာရိနဝကထာကန့်ကြောင်းဖြစ်တဲ့အကျိုးတရားတွေကိုဝိပဿနာဉာဏ်နဲ့ရှင်ကြည့်ခဲ့တော့အကောင်တစ်ခုမှမရှိအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာမျိုးတွေဖြစ်သည်အာရိနဝပြနောက်ဤကဲ့သို့သိမြင်၍အာရိနဝကထာမြင်၍မစကံဖို့စကံဝိပဿနာပုပ္ပဘာဂကဝိပဿနာမဉ္ဇဉ်နောက်ပစ္စည်းမမကတော့မလေးပါဖို့လေးပါဆိုတာနိဗ္ဗာန်ကိုမြင်ကြသည်အဲ့ဒါကမေဃကထာနောက်မေဃကထာတွေရပြီးတဲ့ပုဂ္ဂိုလ်ကဘာရှိသေးလဲနိခမိတ်အာနိသန္တာကထာထွတ်မြောက်နေတယ်လွတ်မြောက်နေအဲ့ဒါဝိမု ക്തി ကထာလို့လည်းခေါ်ကြပါနော်အဲ့ဒါကြောင့်မို့အစဉ်တိုင်းဆိုရင်ဒါနကထာသီလကထာနော်သက္ကကထာကမ္မနာအာရိနဝကထာမေဃကထာနိခမိတ်အာနိသန္တာကထာဒီနိခမိတ်အာနိသန္တာကထာကိုခုတရားသမားတွေဝိမု ക്തി ကထာလို့ပြောနေကြတာပေါ့အဲ့ဒါကထာ6မျိုးကိုအစဉ်တိုင်းဟောတာအနုပုပ္ပိကနော်အစဉ်တိုင်းဟောပေးပါတဲ့ခါတိုင်းလို့ထွင်းမဟောဘူးနော်အဲ့ကြောင့်ဒါနကထာကြောင့်တို့ပရိသတ်ကြီးသိထားတဲ့ဒါနတွေပြုကြဘူးလားပြုကြပါရဲ့ဗျာဒါနတွေပြုအောင်ဒါနကထာဟောကြပါပဲနော်ဘယ်လိုဟောတယ်ကြားဘူးလားဒါနမပါသံသရာလွန်စွာဆင်းရဲချွေရနဲ့အချွေရနဲ့တာလဲဒါနနဲ့လို့နော်အဲ့ဒါဆင်းရဲတာလဲဒါနနဲ့လို့ဒါနကထာနော်ဒါနပါမချမ်းသာရချွေရလဲများချမ်းသာပွားအချွေရလဲပေါ်တယ်တိုက်တွန်းတယ်ကိုယ်တိုင်လဲလုပ်တယ်အဲ့ဒါဒါနကျေးဇူးတွေကွယ်နော်ဒါနကထာနဲ့ဒါတချို့ဆရာတော်တွေကတော့မင်းတို့သိရင်တဲ့ရေဘူးနဲ့ရှေးတုန်းကပါတယ်လွှာပနတ်ပါတယ်ဘယ်လိုသုံးကြလဲရေဘူးနဲ့ခဏမပါဒီကမှရှိတယ်ရေဘူးကဘာရေဘူးတဲ့တော့ဟမ်ဒီကမှရှိတယ်အေးဟုတ်ပြီဘာရေဘူးတော့တော့လည်းရေဘူးပါခုခေတ်ကရေဘူးမသုံးတော့ဘူးရေတမရေသံဘူးတို့ဓာတ်ဘူးတို့သုံးတာဟိုတုန်းကလို့ဘူးသီးတွေမသုံးတော့ဘူးအဲ့ဒါမော်ဒင်အောက်သွားပြီနော်ဘူးဆိုသည်လေသူ့သမိုင်းကြောင်းလေးကကြည်ထားလေသုံးသေးလားမသုံးပါဗျာတော်တယ်တော့မြင်ခဲ့တဲ့အမလီရေသံဘူးတွေနဲ့ခဏတွေ့ခဲ့တယ်ခင်ဗျားတို့လေသေးတဲ့ရေသွင်းတာဟုတ်လားမှန်ပါဗျာဒါကြောင့်မို့ရေဘူးနဲ့လွှာပနတ်မပါຫນွေခါမှသိတယ်ဒါနနဲ့သီလမပါရင်သေခါမှသိမှာပါအဲ့ဒါကြောင့်ရေးကြသားပဲမနေရလို့သေရသည့်အခါမနေရလို့သေရသည့်အခါကိုယ်တော့ကိုယ်တော့ဘာများမပါသေးလားမပါပါဗျာဒါမဲ့ကျန်တဲ့လူကထည့်သေးလားထည့်ပါဗျာနည်းနည်းမှမထည့်ဘူးလားထည့်ပါဩဒီကတမျိုးတော်ရတာနော်တို့ရှိရတော့ထည့်တယ်တနည်းအားပဲဘုန်းကြီးနာရေးလို့တာတမတ်ကြောက်ခနဲ့ထည့်ဘာလို့ထားတော့ဆိုကဒုကတဲ့အဲ့ဒါကဒုကအဲ့လောက်နဲ့မရဘူးကလေးတွေတော့ထွေပြည့်မကစားဘူးလို့ကဲတမတ်ကသုံးသေးလားမသုံးပါဗျာမော်ရင်အောက်သွားပြီလေမသုံးဘူးဗျဟုတ်တယ်မလားမသုံးတော့ဘူးဒီတစ်ထည့်လေးလားအဲ့လောက်တော့ပြောတာအဖူလေးတူတူနေပါပါပဲအဲ့ဒါကြောင့်ကြည်ထားမနေရလို့သေရသည်ခါကိုယ်တော့ကိုယ်တော့ဘာများမပါပစ္စည်းအဆူဆူတစ်ခုမပါကိုပြူညာစေတနာကံများကိုယ်တော့ပါလို့ဒါကဘာနဲ့ဟောတဲ့ကထာတုံသိရလားဒါနနဲ့ဟောတာဒါနနဲ့ဟောတာအနုဘုဗ္ဗိကဆိုတာဒါနကထာအစဉ်တိုင်းလေးဟောတာနော်ဘုကုတို့ဥဝါတို့လျှောက်ထားတဲ့အတိုင်းနော်အဲ့ဒါတည်းမကပါဘူးဘုရားရှင်ဟောထားတဲ့အတိုင်းဒါနံသက္ကသလောဘာနံဒါနံစေရဏသုံးတံသတ္တံပြုပွေးအလူပေးရခြင်းသည်သက္ကသကုသိုလ်ရှင်များပြောပါရမည်ဟိုအထက်နတ်ပြည်ဤလောဘာနံလွယ်စွာတွေ့ကြောင်းဆောင်နံလေကားကြည့်ပါပြီဆိုလောကတဲ့ဘဝတံပါတိနဲ့ပြောတဲ့သူကတော့ပြုံးပေါ့တရားသမားတွေကတော့ကြိုက်ဘူးဟုတ်တယ်ကြိုက်သေးလားကြိုက်ပါဗျာမကြိုက်ဘူးမကြိုက်တာတနေ့ကတော့ဘုန်းကြီးကပေးကြည့်တယ်လုံးလုံးမြောက်လေးပေးကြည့်တယ်မန္တလေးကကားကြီး20လောက်ဘုန်းကြီးရှိလာဘူးတော့ဟို
ကြီးအလျားကခုနောက်ထပ်အသေးအလျားကပေတရာအနံပေ40နဲ့ကွာလျောင်းတော်မူကြီးက39ပေဘောဓိပက္ခိယနဲ့အကြီးဆိုတဲ့အဲ့ဒီထဲမှာလှူဒန်းကြတယ်လှူဒန်းတော့ဘုန်းကြီးကဆူပေးလိုက်တယ်ကဲဒကာကြီးတို့ဒကမာကြီးတို့အိုးသမီးတော်တို့ရောငယ်ငယ်တွေရောကျောင်းသားတွေရောပါကားနေစင်းလောက်ဝေဘဝတိုးတိုးနဲ့မဲ့ဖို့နိဗ္ဗာန်ရပါစေသာရပါစေတော်ရပါစေသတည်းလို့လည်းပေးလိုက်ရောကြိုက်ဘူးအိမ်ကြီးတစ်ခွဲသားကြီးနဲ့တို့သာကောင်းကားတဲ့ဒီနယ်ကမဟုတ်ကျွန်းတွေကမဟုတ်ဟိုမန္တလေးကကြိုက်ဘူးအိမ်ကြီးတစ်ခွဲသားနဲ့ဩငါစုပေးမှားသွားပြီထင်တယ်ငါစုပေးမှားသွားရင်တော့တစ်ခါပြန်ပေးလိုက်အောင်ပဲကဲဓမ္မကြီးတို့အဲ့ဒီစုပေးမကြိုက်ရင်တစ်ခါပြန်ပြီးပေးလိုက်ပါအောင်ပဲကဲခဏယနေ့ယခုသာသနာတော်ကိုလှူဒါန်းတဲ့ကုသိုလ်ပုံညာအဖို့ဘာကကြောင့်ဒါအနုဘုဂကထာဟောနဲ့ဒါနကထာဟောတာနော်အဲ့ဒါယနေ့ယခုလှူဒါန်းတဲ့ကုသိုလ်ပုံညာဖို့ဘာကကြောင့်အပတ်စဉ်တိုင်းချဲ့ဇက်တိုင်းပေါက်ပါစေဗျာလို့တော့အဟိအဟိဆိုတော့ဘောကြလို့အဲ့ဒီစုမှာကြိုက်တာဆိုတချို့ကလေးတွေကအမလီမြူးလို့တို့ဒီလည်းအဲ့လိုရှိကြသေးလားမသိဘူးတရားသမားကြီးကလွတ်မြောက်ရတာပြောတာတော့ကြဟိုဘက်ကပဲလှဲ့တော်တော့အဲ့ဒီဘက်ကသာအလေးပေးနေတာဟုတ်ဘူးလားဒါပေမဲ့ဟိုကလျှောက်ထားတဲ့အတိုင်းဒါနဆိုတာသိထားပါဒါနနဲ့လည်းနိဗ္ဗာန်ရောက်တဲ့ဤဟောတာရှိပါတယ်အဲ့ဒါကြောင့်မို့ဒါနနဲ့နိဗ္ဗာန်ရောက်တဲ့ဤဒါနနဲ့ပေါ်များတဲ့နဲ့ဘဝတံပတ္တိလောက်ဘောဂတံပတ္တိလောက်ဟောလို့တရားသမားအုပ်စုကမကြိုက်ဘူးနော်ဒါကြောင့်မို့ဒါနက3မျိုးရှိဒါဒါနကထာကတော့အများကြီးပေါ့ဒါကွက်ပြီးတော့6မျိုးလို့ပြည့်စုံအောင်ဟောခဲ့ရမှာမို့လို့ဒါမို့ဒါနနဲ့ကြည့်တာဘဝတံပတ္တိနဲ့လည်းတောင်းတလှူခဲ့တဲ့ဘဝတွေကများပြီဒါနလှူတဲ့ကဒါနနဲ့ဘဝတံပတ္တိတွေမတောင်းဘူးလားတကြွနဲ့ငှက်ဖြစ်တော်လဲဒါမြင်အဲ့လိုတောင်းမနေနဲ့လို့တော်တဲ့နေတဲ့ဆင်ကအလွန်ဆင်းရဲတယ်သူ့ဟာသူရှာစားရတာဟိုးမဲ့ခုမင်းမကုန်းတော်လေလောကချမ်းသာအဘိယလာဘမုနိရဲ့တောင်းနောက်တောင်းမဲ့ဆင်ယုံလောက်ထားတဲ့ဆင်ပြူတော်ကြီးလေးကတစင်းနဲ့အဲ့ဒါကမနီမနဲ့ကလေးပါပဲကလေးတွေကဆိုတဲ့ရေနံပလင်းမကွဲမဲ့တဲ့ဟာလာသေးတယ်အဲ့ဒါကမဲလေးကနှစ်ကောင်နဲ့အဲ့ဒါကိုသွားလူကြီးတွေရှိတဲ့တပည့်တော်မတို့ဆင်ဖြစ်ချင်တာအဲ့ဒီတဲ့ဆင်ယုံကြဲဆောက်ထားပါဗျာလို့ဆိုလျှောက်လွှာတင်ထားကောင်းမှုလားကောင်းပါပါဗျာဆောက်ချင်နေခြင်းသေးလားမဆောက်ချင်ပါဘူးထူးခတ်ထားမှာမင်းဟုတ်တယ်မို့လားအဲ့ကြောင့်မသိထားပါအဲ့ဒါနားမလဲတဲ့သူတွေဘဝတဏနဲ့ကောက်တောင်းဒါကိုဘုရားရှင်ကတော့အပ္ပမတ္တကံပိဘောနာဝလိမိအပ္ပမတ္တကံပိဘောအနည်းငယ်များဘဝကိုအဟံသင်တို့ကိုးစားနာငါဘုရားရှင်ဒီနာဝလိမိနည်းနည်းမှချီးမွမ်းတော်မမူဘာကြောင့်လဲမီးများလိုပဲအယောင်ဆင်းရှိလဲပူတယ်တဲ့အယောင်ဆင်းရှိလဲပူတယ်မရှိလဲပူတာပဲတဲ့မစင်များသည်လှလဲနန္တာပဲမလှလဲပေနန္တာတခုကကောင်းမှုတယ်ယခုဘဝဆိုတာသည်ရရှိရင်ဖရာယနာကအပ္ပမတ္တကံပိဘောနာဝနေမိအနည်းငယ်များချင်းမွန်းတော်မမူတဲ့ဘဝတံပတ္တိကိုဖရာယနာအလိုမရှိဘူးနော်ဒါမို့တရားသမားကြီးကလည်းအဲ့ဒီဘက်ကိုရင့်ကျက်လာအသိနာဘောဂတံပတ္တိဆိုတာကရောတဲ့ဘောဂတံပတ္တိစည်းစိမ်ဥစ္စာတွေရလာ냐တော့လေရည်မိမင်းခိုးသူမရှိမနစ်သောသူနဲ့ရန်သူငါးပါးဆက်ဆံဘူးလားဆက်ဆံပါလေဆရာအာရကတံပရာနဲ့မစောက်ရှောက်ဘူးလားစောက်ရှောက်မှုကင်းချက်ချင်းပြည့်စည်သွားမှာပေါ့နော်အဲ့ဒါကြောင့်မို့ဘောဂတံပတ္တိကိုလည်းအလိုမရှိဘုရားရှင်ကနိဗ္ဗာန်တံပတ္တိကိုညွတ်ကမ်း၍ဣဒံမေပုံညာနိဗ္ဗာန်တပစ္စယောဟောတုလို့ဟောဘူးလားဟောပါတယ်ဆရာဒါကြောင့်ဒါနံနိဗ္ဗာန်သွားခြင်းနဲ့ဒါနံလောဘဒေါသတဏမာနလို့ခေါ်တဲ့ကိလေသာဝတ်နဲ့မနှွယ်ခွဲအိုဝိပါကဝကြီးကတော့တတ်နိုင်လောဘဒေါသတဏမာနလို့ခေါ်ရတဲ့ကိလေသာဝတ်နဲ့မနှွယ်စိတ်နှလုံးမှာစင်စင်ကြဲကြဲကြီးလှူဒန်းရခြင်းသည်ဥစုကတံမကံနဲ့နိဗ္ဗာန်သို့ဖြောင်းမြောက်သွယ်တန်းလမ်းကြောင်းအကျော်လမ်းမတော်ကြီးစစ်ပါပြီတဲ့ကဲနိဗ္ဗာန်သွားအောင်လည်းမဟောခဲ့ဘူးလားဘုရားရှင်ကဟောခဲ့ပါတယ်ဗျာအနုပုပ္ပိကကထာဆိုပြီးဒါနကထာဟောတယ်ဆိုရင်ကျင်ဒီဓာကြီးမထင်နဲ့ဘုရားရှင်ကနိဗ္ဗာန်သွားဖို့လည်းဟောတယ်ဒါမို့နိဗ္ဗာန်သွားရန်လမ်းကြောင်းမှန်ဧကမကြမြတ်ဒါနာဒါဟေတုကလမ်းကြောင်းကတော့ဟိတ်ပစ္စည်းနဲ့ဘုရားရှင်ကဒါနပါရမီကစလာခဲ့တယ်အဲ့ဒါဟိတ်ပစ္စည်းနဲ့သွားတဲ့နီးခေါ်နော်အဲ့ဒါကြောင့်ဒါနံအဲ့လိုမသွားနဲ့အောင်နဲ့ဒါနံ
လောဘဒေါသတဏှာမာနလို့ခေါ်ရတဲ့ကိလေသာဝတ်နဲ့မနှွယ်စိတ်အစဉ်မှာစင်စင်ကြဲကြဲလှူဒန်းရခြင်းသည်ဥဒ္ဓမမြတ်လစွာသောပတ္တိယသန္တရာစကံထွက်ရလမ်းမှာမပင်မပန်းချမ်းသာစေကြောင်းကောင်းစွာသို့မြုပ်ထရတဲ့အနုဂါမိကရွှေအိုးလို့ခေါ်ရတဲ့ရိက္ခာတော်ကြီးအစစ်ပါပြီဒီယခုလူဒန်းတဲ့ကအနုဂါမိကရွှေအိုးမြုပ်တဲ့အဲ့ဒါဆွမ်းအဲ့ဒါကဆွမ်းပရိသာမင်းရွှေအိုးမြုပ်လိုက်တယ်ကျောင်းပရိသာမင်းကြီးပြုပြင်အောင်ရွှေအိုးမြုပ်လိုက်တယ်အမလေးဇေဒီတို့ဘာတို့နဲ့ရွှေအိုးမြုပ်တဲ့နဲ့လာဘူးလားလာပါတယ်ဗျာအဲ့ဒါကပစ္စည်းကတော့ဗန်တိုးပေးတာဗာစေရနာကိုဆိုလိုတာနော်မှန်ပါဗျာအဲ့ကြောင့်မို့ဒါနကထာနဲ့ကလည်းနိဗ္ဗာန်တိအောင်မသွားနိုင်ဘူးလားသွားနိုင်ပါတယ်ဗျာသွားနိုင်တဲ့နိလန်းသိတယ်ဒါပေမဲ့သွားတဲ့ဤကဒီလိုရှိတယ်တချို့ကတော့ဖုံးဆက်တယ်လို့ခုခေတ်ဖုံးနေလေရေစကြိုတော့မေးခဲ့ကြည့်တယ်ရေစကြိုကအိတ်ချင်းလားလို့အော်တိုလားဆိုအော်တိုတွေရနေတယ်ဖုံးနေဟုတ်လားဖုံးဆက်လိုက်လို့ရှိရင်မောင်ဖြူရှိဆက်ရင်မောင်ဖြူနံပါတ်နေရင်မောင်ဖြူရှိတန်းဝင်မသွားဘူးလားဝင်သွားပါတယ်ဗျာဒါပြီးသွားကျင်တာကမောင်ဖြူမောင်မဲကနန်းနှိမ့်မိရင်ရောက်ပါမလားရောက်ပါဗျာဘွာဆိုင်ဖုံးမသွားပြီနဲ့အများကြီးလားယခုလဲသွားကျင်တာကနိဗ္ဗာန်မိမိစိတ်ကဘွေနှိုက်နေရင်တော့ဖုံးမပြီဟုတ်လားဒါနာပြုတဲ့အခါတချို့တတိတလုံးပန်းပွင့်ရေးတစ်ခွက်စီတဲ့အစ၍အားဖြင့်အဲ့လိုမှဘွေနဲ့မနှိုက်ရရင်ကတွင်းကျင်ကပြေးတာမဟုတ်သေးဘူးအဲ့ဒီအလေးကျင်ကပျောက်ဘူးနော်ဘုရားရှင်ကနိဗ္ဗာန်နေနောဘောနောပပရောအနေနဲ့နိဗ္ဗာန်ကိုညှို့ကမ်း၍လှူဒန်းကြလှူဒန်းရင်အေးဘူးလားဒါမို့ဒါနကထာနိဗ္ဗာန်သိပြီးလှူနီးလို့တယ်ဝတ်မှထွမြောက်အောင်ဒါနကထာနော်အရိယာကန္နာသီလကလည်းစင်ကြယ်ဘာဝနာမက်ကဘွားမှာတော်မယ်အဲ့ဒါမှဒါနာပြုလဲလွန်စင်ကြယ်သီလစောက်တည်လဲလွန်စင်ကြယ်ဘာဝနာပွားများလဲလွန်စင်ကြယ်အဲ့ဒါမှဝတ်မှထွမြောက်တဲ့ဝိဝတ္တနိတိတဒါနခေါ်ပါတယ်လို့ကဲဒါနနဲ့လည်းနိဗ္ဗာန်ရောက်အောင်မဟုတ်ဘူးလားဟောပါတယ်ဗျာဟောပါတယ်ဒါနနဲ့ပဲကဲလူချမ်းသာနဲ့ချမ်းသာတဲ့တောင်းတင်းတာမထင်နဲ့ဒါနနဲ့အလူပေးပြီးအဲ့ဒါကတတိဖြစ်တဲ့လမ်းနဲ့မကဲနဲ့ဒါနနဲ့လည်းအပူအေးတဲ့လမ်းမရှိဘူးလားရှိတယ်အဲ့ဒါကဒါနနဲ့ဟောတဲ့ဒါနကထာအုပ်စုနော်နောက်ဒုတိယသီလကထာဆိုတာသီလဆိုတာဘယ်နှမျိုးလောက်သိတုံးဆိုတော့သီလနိဒိတာအများကြီးပဲဝိနည်းငါးကျမ်းသီလကြီးပေါ့ဒါပတိချင်းချင်းလေးချုံဟောမှာပါအဲ့ဒီသီလကသမာဒါနဝုဒ္ဓတိသမာပတ္တဝုဒ္ဓတိသမုစ္စေတဝုဒ္ဓတိလို့ဝုဒ္ဓတိလို့ပြောရင်၃မျိုးရှိနော်အဲ့ဒါတွေမကပါဘူးသုလသီလတဲ့မိယောဖလာနော်အငယ်စားသီလမဇ္ဈိမသီလအလတ်စားသီလအဲ့ဒါမဟာသီလတဲ့အကြီးဆုံးသီလအဲ့ဒါသမုစ္စေတသီလမျိုးအဲ့ဒီသီလကဒါပေမဲ့သီလဆိုတာမိဘရိုးရာသုလသီလမျိုးလောက်တယ်မိယောဖလာသီလလို့ခုခေတ်ခေါ်ကြတာဗောတရားသမားတွေကအဲ့ဒီသီလပိုင်းနဲ့ပတ်သက်တော့သီလနဲ့ဆိုတော့သီလတော့စောက်တည်တယ်နော်မှန်ပါဗျာဒီပြင်ကားတော့အကောင်ပလောင်ကလည်းစားကျင်သေးတယ်မြို့မြင့်မြတ်ကလည်းစားကျင်သေးတယ်စားရင်တော့ခက်ဘူးလားခက်ပါတယ်ဗျာသူသီလတော့မသိဘူးလားသိပါတယ်အဲ့လိုကြားရောက်လာရင်တော့မကျူးလုံဘူးလားကျူးလုံပါခုတော့ဒုပရိသကျူးလုံပြီးသားရှိလားမရှိပါဘူးခုတော့စင်ကြဲနာအယူသီလတူမျှနာစင်ကြဲပြီးသားလေမှန်ပါဒါပေမဲ့ကျူးလုံတတ်သေးသည်ကျူးလွန်တတ်တော့အဲ့ဒါကြောင့်မို့ဘုန်းကြီးတို့ပြောပြနွားကြောင်းသားသီလသိကျုပ်သီလဖို့သူတော်သီလရှိတာပေါ့ဟုတ်တယ်မလားအဲ့ဒါမယောဖလာသီလတွေကမယောဖလာတွေကသီလတွေကခွဲရင်တို့ကလေးသူငယ်ကသိအောင်ကိုကဲနွားကြောင်းသားသီလရဲ့ဖို့သူတော်သီလရဲ့သိကျုပ်သီလရဲ့ကြားဘူးလားကြားဘူးအောင်ဗျာသိကျုပ်ကလေးတစ်ကောင်ကတဲ့ဟိုးတိုက်တိရောနဲ့ရေများတဲ့ခါမျောပါလားအဲ့ဒါကဒိုက်တရောတွေမှာမျောပြီးတော့မသေးမပြောက်လို့အဲ့ကြမှာရေလေကောင်ကကျောင်းအဲ့ဒါကိုင်းနေမှာဝင်းတင်လိုက်ကိုင်းကြုံနေတယ်ဝင်းတင်လိုက်တော့မှသူအသက်ဘေးချမ်းသာရွာတော့မှချွတ်နဲ့ရှောက်တိုးတော့မှတိကျုပ်ကလေးကရှောက်တိုးတော့ငါအစာလဲဘာကောင်းမှမရှိဘူးရေးရှိတော့ဒါပဲမြစ်ကလည်းဝိုင်းလို့ကူလည်းမကူနိုင်ဘူးအဲ့ကြငါကုသိုလ်ဖြစ်အောင်လို့မထူးတော့ဘူးအဲ့ဒါဥပုသ်ဆောင်တော့မယ်
啥子也西路啦，没西路啦。没西路啊，别啊。哦，这就过来乌少，喏。妈妈别啊。都地打工，那没得西的了。没西吧别啊。喏，那呢，闹家到是家个半路个不啦，面叫怕的嘛的后面后的啦，说的，都话来地就利用上边了，那在地有个苗啦，一波嘛，拖呢的了，这都话呀个讲道理。哦，乌布白叶上呀那边的，俺山西种口欧来欧买了是的，给地就里口欧来个的，地就里要标多呀。要多少嘛？俺身体呢？他妈呀，俺乌布酒的吧不来就是，过来的酒的嘛，一直啥的呀？洗澡米不叫呢？对，的狗呢？多不啦？多比谁来到家吧？没什么说呢喏，哎的，那个把乌布都，别酒乌布，啥的呀？没洗头洗，个里个啥子？咱们这啥吧？洗澡俺乌布酒的吧不来，哈。那把乌头，给一年新了，少嘛也得就乌头的，我讲那乌头说的，我讲那说不来，我个米巴个开有的，都话可以叫我出来拿到开老师来到米巴个开哪个，开到谁都个嘿，把那里把那说了，东亚在么子呀不管，那么咱路线没，咱路线在路线我要个不得的怪，好怎么啦？那地啦么巴。我也有啊，好啦，龙爪生也离的，你那么把就行，我也要生也不啦，你那西马我也嘛，老也强那面的，我也那老的朋友等老头，咱们个对面在我也起码那么叫不啦，叫不来的呀，咱不的我叫你说啥子也没洗着，都啊啥钱的啦，啥钱呢？不送人那个不送的耐的。不送的耐的，咱们路你怕没你怕也挂，不送路你压了，心里啊，朋友也好的，对面在带人，被我也夹着的，我带人了，把那里把他干太嘛，朋友也等说来的，等都谁这个了，给等家的没有不那么的不啦，对着俺们大铺俺的，我也记没看，给我也记没看嘛呢，乌不离路不，咱不送这山那都我熬个，后边地边过的，都哪边的走。都可以当他，我讲米不破比较耐他的不从龙个白铁个铁比较给俺个把那里把他干太没收入，俺的么子铺，你都累家人了，俺啥呀妈呗，给不从俺没路起到白了，起到个够阿些了，到这路一秒路嘛冇呗，起到穷的呢，哎家到嘛这边干的阿们里都话落来的。这边个落来的，都个给我人都现在呢是说给不中啊，比如家的，比如没有白包家嘛，你不在家的，俺大厂没不孬，你怕人累家的，俺办的股啥啦，不军啥不啦，啥子的，那就家家的高级家呀，高级别的概念头的高级个的，哎家为阿的请那都标后边要多的，要多的如果说那么说也不，你也起码嘞。老人的后边要人干嘛子干呗？累家人啥嘛说到的，那几个变多了，而且如果没记得到，人家高级的那可笑了，说的，高级的不能看的。后来这个累家的他妈把他你那家要来人了，搞不了呢，人家那可笑了的啦。我拉的嘞，哎，你都说了些喏，比那个啥好呢啦？哎，那把地啦都。我叫他地啦，高地，我叫他地啦，都的，普渡着地啦个是的，家务啦，普渡着个叫我闺女、无人的呢，你呀着都个从俺们来呢，普渡着叫那个买的来收他，伢有个收他着谁呀着个来讲少人嘛得不的，哎，都着闺女、无人那个送俺多少笔，没哎的米不的干的。哎，那个买这个米地，朋友这个米地考了不？没学来开。哎，家长嘛，家里没达标啊的贵，没达标哎那个，这话这个这边是有那包钞币嘛米地，哎那叫包钞币米地是说米来起来哟，起来就累积啊被钱文嘛的嘎呀那出来了到1秒就不都嘛了不行，
မရှိတော့သူကချမ်းသာပါစေချမ်းသာပါစေငါတော့ပုတ်ချောက်ဘူးလားချောက်ပါလေအဲ့ဒါလက်ကြီးကလည်းထွက်လာတော့လက်ကြီးဘယ်သူမှမရှိဘူးငါစားလိုက်ရင်ကောင်းလက်သားသိကောင်းတာဝက်သားတဲ့စီးတယ်လို့ကောင်းတယ်ငါလည်းမစားဘူးသေးစားအောင်မှာပဲဆိုတော့ဘယ်သူမှမသိရင်ငါတိတ်တကလေးချက်စားမှာဟုတ်ဘုန်းကြီးမသိတော့မိဖို့ကြောင့်ချက်စားမှာဟုတ်အဲ့ကြလက်ကြီးကလည်းကာယကာယထွက်လာတော့အဲ့ဒါဘာလို့တော့ငါအမျှဝေတဲ့ထဲမှာနင်းမပါဘူးနင်းနှခါပြောင်းဝင်လို့ဆိုတဲ့ဒီပြစီးနဲ့ကလည်းပြောင်းဝင်ခိုင်းတဲ့ဟုတ်ဘူးလားမှန်ပါဗျာအဲ့ဒီလိုဟာတွေလည်းရှိသေးလားရှိပါလေဗျာမပြောတာဘူးတော့အဲ့ဒီလိုသီလမျိုးတွေနဲ့နိဗ္ဗာန်ကိုသွားပါမလားမသွားပါဗျာသိထားဘုသူတော်သီလတို့နွားကြောင်းသားသီလတို့တိကျုပ်သီလတို့မြို့ဗလာသီလယခုသီလနဲ့ပတ်သက်လို့ရှိရင်တော့သီလတရားကသိထားပါနော်အဲ့ဒါကြောင့်မို့သမာဒါနဆိုတာမိဘရိုးရာအစဉ်အလာကပြုကောင်းတယ်ဆိုလို့ပြုကြသည်ကုသိုလ်ဖြစ်ပါတယ်ချိန်မလိုက်ပါသေးတယ်အကုသိုလ်လုပ်ထားတော့တော်တာပေါ့ဒါပေမဲ့သမာပတ္တကြာရောက်တည်တဲ့အခါမှာလက်တွေ့ရှောင်နိုင်သည်အရိယာအစစ်ဖြစ်ကြီးဖြစ်တော်မူကြတဲ့ပုဂ္ဂိုလ်တွေကတော့ပုဂ္ဂလသတ္တလည်းမဟုတ်သတ်ခြင်းတဲ့စိတ်ကလည်းခြုံငိမ့်သွားလို့အလုံးစုံလွတ်သည်အင်္ဂုလိမာလာသုတ်တံကြည့်ပါလားယတောဟံပဂနိအရိယာယဇာတိယဇာတော်နာပိဇာနာပိတဲ့ငါသည်တဲ့အရိယာဇမရောက်ခင်တုန်းကလက်ညှိုးဖြတ်တတ်တာမှန်တယ်တဲ့အရိယာဇရောက်တဲ့နေ့ကသတ်ဘူးတဲ့ဟူလို့မရှိဘူးတဲ့သတ်ဘူးတဲ့လို့ငါမသိဘူးတဲ့သတ်ချင်တဲ့စိတ်ကုန်ခန်းသွားတယ်မှန်ပါကဲသတ်ချင်တဲ့စိတ်ကမှမရှိတော့ဘယ်နဲ့သွားတတ်မလဲအဲ့ဒါသမုတ်စေရာဝိရတိလို့ခေါ်သည်သမာပတ္တဝိရတိအနေနဲ့ကလည်းအဲ့ဒါသမုတ်စေရာဝိရတိအထိမဲ့ဖို့တိအောင်ဥပါနေတိယပြုနိုင်သည်ပြုနိုင်ပုံလေးကွဲ့ဟောပါမယ်နော်မဏိကာရသုတ်တော်ဆိုတာရှိတယ်တို့ဘုရားရှင်လက်ထက်ကကောသလပင်ကြီးကပဒိဆေယပေါ့အခုနဲ့ခါကိုတုံးကရွဲခေါ်ရွဲတွင်းသမားတဲ့မဏိကာရသုတ်တံလို့ခေါ်တယ်နော်မှန်ပါဗျာအဲ့ဒီသုတ်တံမှာပဒိဆေယရှိမှာကောသလပင်ကြီးကသူ့မယမိဘယခေါင်းကြီးတွေဝတ်ဖို့လို့အမတအဖိုးနဲ့ကထိုက်တန်တဲ့အသွေးရောင်ကောင်းတဲ့ပြည်တန်တဲ့ပရမများပေါ့လေနန်းစင်ပရမများကြီးတွေအထာကောသလဘုရင်ကြီးရဲ့ပရမများကပိုက်ရှင်ကအဲ့ဒီပရိစီယာကလက်ခံ၍ဘုရင်ရဲ့ပရမများကိုကြည်လက်ဆွဲယရနာလှုပ်ဖို့ရောယူဆောင်ထားသည်ပရမများဆိုတာညီရဲ့လို့အဲ့ဒီအိမ်မှာကုလုပကတဲ့တိတ်တာကုလုပကဆိုရွာတဲ့အမြဲနေတဲ့ယဟန်လို့ခေါ်တာပေါ့အဲ့ဒီကုလုပကတိတ်တာကလည်းအဲ့ဒီပဒိဆေယာဒီမိသားစုနဲ့ကမိသားစုစိတ်ဓာတ်လို့အလွန်ကြီးညိုတယ်ကြီးညိုတော့တစ်နှစ်မကဘူး12နှစ်တိုင်းဆုံးခံအိမ်မှာထိုင်အိမ်အနေနဲ့နေသည်ဒါမို့တို့ရှိကြတော့ဆုံးခံတဲ့ကိုတော်တော်မှဒီလိုမဟုတ်ဘူးလို့ဘယ်လိုရှိတော့ခုခေတ်နဲ့ပြောလို့ရှိရင်အဲ့ဒါလာရက်တဲ့ကိုတော်တော့ဟောရက်ကိုတော်ကြွားပြီးရက်ကိုတော်ဆိုရက်ပြီးတော့အဲ့ဒါလောင်းလိုက်တာပဲမမီတဲ့ကတော်ဆုံးနောက်ထိုင်တဲ့ကိုတော်ထိုင်ကိုတော်လာပြီးထိုင်ကိုတော်လာပြီးထိုင်ကိုတော်ကြအထူးအဲ့ဒါကစကားလေးသမီးပြောလို့ထိုင်ဘူးလားထိုင်ပါလေဗျာအဲ့ဒီတဲ့ယင်းဤတာမိသားစုစိတ်ဓာတ်ကြတို့ကိုတော်လာပြီးတို့ကိုတော်လာပြီးကိုတော်ဘယ်နှပါတော့3ပါပါဗျာဒီဒီကဘယ်နှကိုတော်ရှိတော့ပြောတာဘူးတို့ရှိတော့မြို့တော့အဲ့ဒါကရက်ကိုတော်တဲ့ထိုင်ကိုတော်တဲ့တို့ကိုတော်တဲ့နော်အဲ့ဒီလိုခွဲရမှာပဲခုခေတ်သက်ဆိုတော့ဤကဲ့သို့တို့ကိုတော်အဖြစ်အနေနဲ့12နှစ်ကာလပတ်လုံးရင်းနီးဘလောက်ရင်းနီးတယ်ဆိုလို့ရှိရင်အမလေးပွဲလိုက်ပို့ပါဦးဘယ်မှာလုပ်ပါအောင်ဆိုတော့ရင်းနီးတာကိုမှန်ပါဗျာချင်းနံပါတ်ကဘလောက်တုံးဆိုမေးကြံမေးမှာပေါ့မိသားစုစိတ်ဓာတ်ကိုအဲ့လောက်ကြည်ညိုတဲ့ယဟန်ဖြစ်သည်အဲ့ဒါတနေ့သ၌ဒကမာကြီးကဈေးသွားကလေးတွေကကြောင်းသွားဒါယကာကြီးပဒိန်စေဆရာကြီးကအဲ့ဒီပရမများကြီးကိုဟင်းနန်းနဲ့ဇပွဲပေါ်တင်ထိုယဟန်က12နှစ်ကျော်မြဆွမ်းခံတဲ့ယဟန်ကထိုင်ဆိုတော့အင်းကွဲယူသွားတော့ဂျိုးကြကြီးကဂလောဂလီနဲ့လာပြီးတော့ခေါင်းဆူမျိုးလိုက်ပါဘာကြီးမျိုးသွားတော့ပရမများကြီးဘယ်ရောက်သွားလဲဂျိုးကြဝင်းနဲ့ရောက်သွားနော်မှန်ပါဗျာအဲ့ဒီပြန်လဲလာရောဟင်းကွဲထဲလိုက်တော့ပဒများမရှိတော့ငကိုတုံးကတော့အလွန်ကြီးညိုသည်ကြီးညိုဘူးလားကြီးညိုပါလေခုပဒများမရှိတော့ပဒများကြည့်တယ်မရှိဘူးသူတပားတည်းရှိတာ
Baduma Mashu tu any mave. Dite miata la so son era tu launaga debagan de pala. Era sonny de mauchi a kono mauchi duirila. မတွေ့တော့ကိုတော်တဲ့ဗဒမြားကြီးဒီနာနေတာဘဒူယူတော့နဲ့ကိုတော်တပါးရှိတာပဲတဲ့ဒီဗဒမြားကတဲ့ဘယင်းရဲ့ဗဒမြားဗျာတပည့်တော်တအိမ်လုံးပြောင်းချဆက်တော့မှဒီဗဒမြားတန်ဖို့မရှိဘူးတဲ့မရှိဘူးဆိုတော့ဟိုကလည်းဩငါသည်ပြောလိုက်ရင်တော့ဟောဒီကြိုးကြကြီးသေချာတော်မီဒါမို့သီလအသက်ဒုနှစ်ချဲပဲလိုက်ပါမယ်ဖယားရှင်ကကြည်ထားအသက်ကိုများမညာရက်ဆက်ပဲသီလကိုစင်ကြယ်ရင်ဤဘဝနဲ့တဲ့အနုပါတိသေတာနိဗ္ဗာန်သံဝင်တယ်လို့ဖယားရှင်ဟောသည်ငါသီလပဲသာလိုက်တော့သီလတရားကျင့်သုံးညာစိတ်ထားဖြူစင်သည်စိတ်ထားဖြူစင်ဘူးလားသီလတရားကျင့်သုံးညာစိတ်ထားဖြူစင်သည်သီလတရားပြည့်ွက်ညာအဲ့ဒါစိတ်ထားညင်နွမ်းသည်သီလတရားပြည့်တဲ့နေစိတ်ညစ်တော့တာပဲသီလပြဒနာတွေ့တာကိုမှန်ပါဗျာဟုတ်လားရှင်းဥစွာကိုလှန်ကျက်ရင်ဆိုတဲ့အတ္တနုဝါဒဘေးဗဟိတကသီလို့ဆိုဆွဲတာကပရဏုဝါဒဘေးကနောက်အတ္တနုဝါဒဘေးကအရင်နော်ဤကဲ့သို့သီလတရားနဲ့ဩသီလအသက်ဒီနေ့ချက်ဘယ်လိုက်ပါမယ်ငါသီလပဲလိုက်တာအေးတော့လဲဆိုစိတ်နေပြောမပြောလေဒေါ်ဖောင်းလာတယ်နောက်တက္ကမကြီးကဈေးရောပြန်လာတယ်အေးရှင်မတဲ့ဒီစပွဲနာရောက်သလားတဲ့ဗဒမြမင်းယူသလားအမလေးဥစုခွဲဆွဆွဲတော့ကျုပ်ခုမှမောကြီးပဟန်းနဲ့အဲ့နာဆရာတော်မှမဖူးရသေးပါဘူးမရှိပါဘူးပြောတာပေါ့ကလေးတွေလည်းမရှိဘူးတဲ့ဒါမြင့်ကိုတော်ပဲတဲ့ကိုတော်ပဲတဲ့ကိုတော်ဗဒမြဘယ်မလဲပြောပါဟိုကပြောဘူးဗဒမြကသူမြင်လိုက်တာကဂျိုးကြကြီးစားသွားတာဟုတ်မှန်ပါဗျာအဲ့ဒါပြောမိရင်သူ့ပြောကမပါဘူးလားပါပါတယ်ဗျာဒါကြောင့်သူတစ်ပါးအသက်ဆိုတာကိုယ်တိုင်တိုက်တွန်းချီးမွမ်းစိတ်တူဤလေးတူကံတို့အကျိုးပေရွယုံလောင်းတဲ့ဘီယိုဖလာတိလခေါ်သည်ဟိုကသမာပတ္တကြားရောက်နေပြီအသက်နဲ့လဲရတော့မှာမှန်ပါနော်သမာပတ္တခေါ်တယ်မဲ့ဖို့မရသေးရင်သမုတ်စေတဝိတ္တိမဖြစ်သေးဘူးနော်မှန်ပါဗျာအင်္ဂုလိမာလာရောက်သမုတ်စေတဝိတ္တိဒီလခေါ်တယ်မဲ့ဖို့ရတယ်အဲ့ဒါကြောင့်ဤကဲ့သို့မေးစစ်လို့မရလေတော့ဆွန်းွက်ဒီအကုန်လှောလှန်ပြီးသွန်ပလိုက်သူလောင်းတာကဒုက္ကန်တလိုက်တဖလိုက်အဲ့ဒါတည်းမကဘူးကိုတော့လာမပြောရင်တော့ဒကမာကြီးတော့နင့်ငဖဲတေးသလိုတေးမယ်ငဖဲကဒီပြင်ငါလုံးမဘနဲ့တေးတယ်မဟုတ်လားတေးပါရဲ့ခင်ဗျာဟိုမန္တလေးစကားသုံးတာတော့သီယိုတေးသလိုတေးမယ်ရိုက်နေပြီရိုက်နေတော့ကြည့်ဒကမာကြီးအမလေးမောင်ရဲ့ဟုတ်မထင်ပါဘူးမောင်ရဲ့ဒီလောက်တော့မနေစေပါနဲ့ဒီလောက်တော့12နှစ်ကြော်ကြီးကြည်ညိုလာတာနဲ့ဟိုရန်ကိုတော်ပြောဆိုပြောဘူးနော်အဲ့ဒီလိုလို့တော့သွေးတွေကအိုင်ထွက်လာသည်ပါဇက်တဲ့ကလည်းသွေးတွေနဲ့ရိုက်နေတဲ့ပြီအဲ့ဒီသွေးတွေကိုဂျိုးကြကြီးကလာပြီးသောက်ပြန်သည်ဒီဂျိုးကြကရှုပ်ရမလားငါဗရမ ्या ပြောက်ရတဲ့ထဲဗရမ ्या ပြောက်ရင်ဘယင်ကမီးလောင်တိုက်တော့မှသွင်းမှာငါတစ်ဆွေလုံးတစ်မျိုးလုံးဒုက္ခဖြစ်အောင်ခုဒီယဟန်စစ်နေရတဲ့လာရမလားဒေါ်ဖောင်းလေဒေါ်ဖောင်းလေတော့မှအဲ့ဒီဟင်းသားကြီးကလာပြီးဂလောကလီနဲ့လာတော့တော်ဟင်းသားကြီးကိုသူရိုက်တဲ့ဒုတ်နဲ့လေပင်ဖြတ်ရိုက်လိုက်တာဟင်းသားကြီးကဖြတ်ပြလူပြီးသေးရှာရောသေတော့ယဟန်ကမျက်စိလေးဖွင့်ကြည့်ဒါယကာကြီးဟင်းသားကြီးသေပလားသေပြီတဲ့ကိုတော့ကြောင့်ဟင်းသားတော်အစ်စ်ပါသွားသေးတယ်ကိုတော့ပြောဘယ်ထားတယ်နဲ့ကိုတော့မတူမချင်းရိုက်နေရမယ်ဘရင်ဗဒမြဖရာတဲ့တကားကြီးဟင်းသာသိရင်ပြောပါမည်မသိရင်ကျွန်ုပ်ဤပယောကမပါပြောနိုင်လေသေပြီကိုတော့ဟောဒီမယ်တဲ့ဆွဲချဂလောက်ဟင်းသာကြီးကလည်းလက်မင်းတို့ခွေးလို့ဒါယကာကြီးကျုပ်နဲ့ဘာမှမဆိုင်ပါဘူးအဲ့ဒီဟင်းသာကြီးမျိုးသွားသည်ဇလုတ်ထဲမှာခွဲကြည့်ပါလောဇလုတ်ထဲလည်းခွဲကြည့်ရဲခနဲ့ထွက်လာအဲ့ကြောင့်မှားပြီပေါ့အတိနောင်နာဆိုတာပြုပြီးမှနောင်မတာလားမှန်ပါဗျာရရလားအဲ့ဒီကြတော့မှအရှင်ဘုရား
တပည့်တော်ကိုပူနေမိကြနေမိမာသောအဖြစ်ခါတိုင်းလိုကြွပါတကားကြီးတော်ပြီဒါမြင့်ရင်တပည့်တော်မှားသမျှကိုသီးခံတော်မူပါဗျာတကားကြီးကျုပ်ကသီးခံပါ၏ခမည်းဘယ်နဲ့မှမလုပ်ပါဘူးလုပ်သေးလားမလုပ်ပါဗျာမလုပ်ဘဲနဲ့သီးခံနေတာကိုသီးခံမှာထခိုင်းနေတာနော်မှန်ပါလောကခဲဘူးလားခက်ပါလေသီးခံပြီးသားကိုသီးခံမအောင်ခိုင်းနေပြီလားဘာမှမလုပ်တဲ့လူသီးခံခိုင်းနေတာခက်တာပဲမှန်ပါဗျာအဲ့ဒါကြောင့်မို့သီးခံခဲ့တော့ကြွပါဗျာတဲ့တကားကြီးတော်ပြီငါသည်ကုလူပကားအိမ်ဒီကြိုက်ရှင်းကြောင်ဒီလိုဖြစ်ရ၏ခဏကစား၍ငါသည်သလုံးမြင်ကောင်းနဲ့ရက်ကိုတော့အနေနဲ့သာဆုံးခံတော့ထိုင်ကိုတော့ဖြတ်တော့ရက်ကိုတော့နဲ့တကားကြီးမှလည်းအပြည့်မရှိပါဘူးတဲ့ရှိလားမရှိပါဘူးကျွန်ုပ်မှလည်းအပြည့်မရှိပါဘူးနှစ်ဦးသားလည်းအပြည့်မရှိဘူးမသိမှုအဝိဇ္ဇာကြောင့်အမြဲဒေါသကြောင့်ယခုမှကြိုးကြကိုလည်းသတ်တယ်ကျွန်ုပ်မှလည်းရိုက်ခံရသည်အဲ့ဒါအဝိဇ္ဇာပစ္စယသင်္ခါရဟုတ်လားမှန်ပါဗျာမသိမှုကအဝိဇ္ဇာပြုလိုက်တာကသင်္ခါရအဲ့ဒီအဝိဇ္ဇာကြောင့်ဖြစ်ရတဲ့ကံသင်္ခါရကြောင့်အကျိုးဝိပါကဆင်းရဲသည်အကျိုးဝိပါကသက်ပြောရင်တော့ဝိဘက်ခန္ဓာကြီးရှိတော့ခံရရသည်ဒါကြောင့်စာစုတော်ရေးရတာဝိဘက်ဆိုင်ရေးကြောက်သွေးတုံပွဲယဟန်တော်လဲရှောင်လွဲမလွယ်ဝိဘုံနေမှုတဝဲလဲလဲမလွတ်သေးဝကျွေးခလာတယ်လို့ကဲဝကျွေးခဲ့ဘူးလားဟုတ်ပါတယ်ခင်ဗျာအဲ့ကြမှာဒါယကကြီးတဲ့မုနိတဲ့ငါတို့ယဟန်တော်တို့မြည်သည်အဲ့ဒါကြည့်ယဟန်တော်တို့၏အကျိုးငါထောကံအနည်းငယ်ပြသောပိဏဘာသာဆွန်းတို့သည်အိမ်တိုင်းတို့၌အယံသင်ထားကြလေကုန်၏ထားဘူးလားထားပါတယ်ခင်ဗျာအဲ့ဒီအိမ်တိုင်းထားတဲ့ဆွမ်းကိုသာလျင်ပိဏိကာသလုံးမြင်ကောင်းဖြင့်သာလျင်စရိတ်တတိလှဲ့လေပါထိုင်ရင်အဖြစ်ကဆွန်းလို့ပါကဲအဲ့ဒီဟာနဲ့ပဲပြန်သွားကြည်ထားသူသီလသည်ဆေးကြောလိုက်တာပညာဝတ္တောသီလငါသည်သီလဘုရားဟောတဲ့အတိုင်းအသက်နဲ့လဲကြရအောင်စင်ကြယ်၏ဒါဝသီလတရားကျင့်သုံးညစိတ်ထားဖြူစင်၏အဲ့လိုသမာကောင်းစွာပฏิပတ်တာကြာရောက်နေတာတောင်မှသူသည်အသက်နဲ့လဲ၍ဆုံးလွတ်ခဲ့ခြင်းကြောင့်ထိုညတင်ပင်သီလပฏิကြည်ထားသီလပရိယောသနာတဲ့သီလစင်ကြယ်သောသီလရှိခြင်းကြောင့်အသိပညာဖြစ်လာ၏အသိပညာသည်အားကောင်းလာတယ်အသိပညာရခြင်းကြောင့်အာသဝေဟိဝုမုစတိထိုညပင်အာသောလေးပြာကင်းကုန်ကွာ၍ယဟန္တာဖြစ်သည်အဲ့ဒီခါကျတော့သမုတ်စေတဝုဒ္ဓတိပြောင်းသွားသည်အေးဘူးလားဒါမို့သီလတရားကျင့်သုံးညာအများချမ်းသာသည်သီလတရားပြည့်ွက်ညာအများဆင်းရဲသည်လို့ဒါသမာဒါနသမုတ်စေတဒီအောင်သီလနဲ့ပဲနိဗ္ဗာန်သွားတဲ့နည်းနော်ဒါရင်မကပါဘူးသီလနဲ့နိဗ္ဗာန်သွားတဲ့နည်းတင်တို့ကြည့်ထားအဲ့ဒါသီလတရားတွေနဲ့လေမှန်ပါဗျာဘုရားရှင်ကသီလကိုမက်ခင်လို့ဟောတယ်ပါတယ်နော်သီလကိုမက်ခင်လို့ခေါ်ပါသီလမက်ခင်လေခန္ဓာမက်ခင်လို့မရှိပါဘူးသီလမက်ခင်မရှိဘူးလားရှိပါတယ်ဗျာခင်ဗျားတို့ကသီလမက်ခင်က3ပါးသမာဓိမက်ခင်က3ပါးပညာမက်ခင်က3ပါးနဲ့အဲ့ဒါဟိတုကလမ်းကြောင်းဒါနကရနဲ့ကတော့ဟိတုကလမ်းကြောင်းအဲ့ဒါနေယန္တိကလမ်းကြောင်းခေါ်တယ်နော်အဲ့ဒါကြောင့်ဒီသီလနဲ့တရားနဲ့ကြားဘုရားရှင်ကဘယ်ကဲ့သို့ဟောသလဲဓမ္မောသူစိန်သောဒုက္ခမာဝတိဓမ္မောသီလတရားဖြင့်လေ့ကျင့်နေသောသူသည်သီလတရားဖြင့်စင်ကြယ်စွာလေ့ကျင့်သောသူသည်ဒုက္ခမာဝတိအမြဲတမ်းချမ်းသာတဲ့နိဗ္ဗာန်ကြီးအောင်အဝဟတိရွတ်ဆောင်နိုင်၏ကဲအမြဲဒီသီလတရားနဲ့လေ့ကျင့်တဲ့အကျင့်ရှိရင်တဲ့နိဗ္ဗာန်ဆောင်တယ်မဆောင်နိုင်ဘူးလားဆောင်နိုင်ပါတယ်မဂ္ဂင်တွေကလည်းသီလမဂ္ဂင်မရှိဘူးလားရှိပါတယ်ဗျာဒါကြောင့်သီလတရားနဲ့ကျင့်သုံးလို့မအေးဘူးလားအေးပါတယ်ဗျာဒါကြောင့်အဲ့ဒါသီလတဲကနေအဲ့ဒါဟောလို့သီလကထာနော်အဲ့ကြောင့်သီလမပါငရဲရွာများစွာလွန်ဆင်းရဲ့ယခုပြစ္ဆက်ကလည်းသီလကြိုးပေါက်တဲ့ပုဂ္ဂိုလ်သည်တဲ့သူတစ်ပါးတကြဖြတ်ကြနဲ့ဆိုရင်ကာယကဝစီကသီလကြိုးပေါက်ရင်
အစိုးရကရာဇသက်ပုံမှန်တောင်မှခံရဘူးလား ခံရပါတယ်ဗျာ အဲ့ဒါခံရတယ်နှစ်ကြီးကြလို့ထောင်ကြလို့ငွေကုန်ကြီးကြဆင်းရနော် မှန်ပါ မိမိတွေမကဘူးအားလုံးနဲ့ဆင်းရတာသီလတရားပြည့်သူများအများဆင်းရတယ်အများရောဆင်းရဘူးလား ရှင်းရပါတယ်ဗျာ အဲ့ဒါကြည့်ထားဒါမို့သီလမပါငရဲရွာအဲ့ဒါသီလပါမှငရဲမှာလွတ်ရချမ်းသာမြေသီလပါမှဒါမို့ဘုရားရှင်ကသီလမဲ့ခင်၃ပါးကိုကျင့်သုံးသည်အဲ့ကြောင့်အဝိတိကမောအဋ္ဌိသီလလွန်ကျူးမရှိတဲ့သီလအဲ့ဒါလွန်ကျူးလို့သီလပြတ်တာလွန်ကျူးလို့မရှိတဲ့အဝိတိကမောအဋ္ဌိသီလလွန်ကျူးလို့မရှိတော့ကဲစင်ကြယ်ဘူးလား ရှင်းရပါတယ်ဗျာ အဲ့ဒီစင်ကြယ်တဲ့အတိုင်းကျင့်သုံးခဲ့သောယခုပစ္စကမှလည်းမောရတိဝမ်းမြောက်ရ၏ပစ္စမောရတိပရတောမောရတိတမလွန်အတွက်လည်းဝမ်းမြောက်ရ၏ဥပယတောမောရတိဤပစ္စကတမလွန်နှစ်ပါးစုံဘဝမှာလည်းဝမ်းမြောက်ရ၏ဝမ်းမြောက်ဘူးလား ဝမ်းမြောက်ပါတယ်ဗျာ အဲ့ဒါသီလမဲ့ခင်နဲ့ခန္ဓာကတော့သုတ်တံပို့တာခန္ဓာမဲ့ခင်လို့မရှိဘူးဟုတ်လား မှန်ပါဗျာ အဲ့ဒါသီလမဲ့ခင်ဒါကိုသီလကထာလို့ခေါ်သည်ဒုဒါနကြောင့်သီလတရားကြောင့်အ ਨੇ ဆုံးနိဗ္ဗာန်တိအောင်မဆောင်ဖို့နဲ့အောင်အဲ့ဒါဒါနသီလကြောင့်တက္ကသသောဘာနာနတ်ရွာတော့ဧကရောက်နိုင်သည်ရောက်တာအပေလေးပါဆိုအကုသိုလ်တွေကြောင့်တက္ကရာနဲ့အကုသိုလ်ကြောင့်မတွဲလို့အပေလေးပါရောက်တာပါဒါနကတော့ဒါနသီလကနတ်ရွာသူကတိမရောက်ဘူးလား ရောက်ပါတယ်ဗျာ ရောက်တယ်အဲ့ဒါကကမ္မနံအဲ့ဒါကကြည်တာသက်ကကထာခေါ်သည်နတ်ရွာရဲ့အဲ့ဒါသာရတရားအဲ့ဒါကသာရအနှစ်နဲ့ဆိုပြီးတော့အာသာရတဲ့ဆွဲလန်းအောင်ဟောတဲ့နေ့ကတော့နတ်ရွာရဲ့ဖြစ်ပုံကလူခန္ဓာနဲ့မတူပါဘူးတဲ့အဲ့ဒါကြည်တာသက်ကကထာကလူခန္ဓာကမြေဦးမြေကွက်ထဲမှာကျင်ကြီးကျင်ငယ်အပြည့်နဲ့ထားတာနဲ့တူတယ်ကျင်ကြီးကျင်ငယ်တွေနဲ့အပြည့်နဲ့တနည်းကြည့်ရင်မကောင်းတာတွေသိုးလောင်ထားတဲ့ဂိုရောင်ကြီးနဲ့တူတယ်မကောင်းတာတွေသိုးလောင်တဲ့ဂိုရောင်ပါပဲတဲ့နတ်ရွာသုကတိဖြေရတာကတော့ကြည်ထားရွှေအိုးရွှေကွက်နဲ့ယရနာခုနှစ်ပါးထဲတာနဲ့တူ၏ဒါကြောင့်လောကင်တာလည်းမရှိဘူးဒီကုသိုလ်ကအရှိန်ကြောင့်နတ်ရွာသုကတိဖြစ်တာဇန်ရှိန်ကြောင့်ပြမ20ဖြစ်ကြသူကဥပပပရိသေတွေမျိုးတို့6လ10လအဲ့ဒါကကပ္ပတိယမျိုးနဲ့သွားပေတာနဲ့တိုင်းလို့မကြိုင်မရဘူးအဲ့ဒီဟာဒီကြဆန်းကျယ်ပုံကကာမဥပါကောအစိတောနာစိတိတာဘောဓိဒေတိလို့ဘုရားရှင်ဟောတာအဲ့ဒါကြံစည်းမနေနဲ့ကွယ်တယ်မနှုတ်အရာမဟုတ်တဲ့သာဝကနာနဝိတိယောဗုဒ္ဓနာဝိတိယောဘုရားရှင်ရဲ့ရှင်ညာတော်အရာနဲ့ဟောခဲ့တာအဲ့ကြောင့်ဤကဲ့သို့နတ်ရွာသုကတိရောက်တဲ့အခါမှာတော့ကမစိတ်တိကြောင့်ဥယျင်ဗိမ္မာပရိသာဘုံဆောင်အဝဝါကလည်းအလိုလျောက်ဖြစ်သည်ခုလိုခမည်းတော်လိုဝယ်ပြီးလွှားတွေတိုက်ဆောက်နေရတာမဟုတ်ဘူးအုတ်ကြောင့်အင်္ဂလိပ်နဲ့တဲရတာမဟုတ်ကမစိတ်တိတောအဝိစားကတော့လေနတ်ဝပစုတိမ်မိကိုဆိုတာတွေကနတ်ဝတန်းစားဓွာရရာတွေအလို့လျောက်ပြည့်စုံသည်နတ်ဩဇာနတ်သုဒ္ဓနတ်သူရာဘုဒ္ဓဆိုတဲ့အဲ့ဒီနတ်ဩဇာနတ်သုဒ္ဓကအလိုလျောက်ခုတို့အမျိုးသမီးတွေမိဖို့ကြောင့်လည်းမထွက်ရဘူးဟိုကချမ်းချမ်းသာသာနေရတာအဲ့ဒီလိုချမ်းသာတယ်တဲ့အဲ့ဒါကိုသက်ကအဲ့ဒါကကုသိုလ်ကောင်းမှုရဲ့ဒါနသီလအကြောင်းသက်ကကထာလို့ခေါ်တယ်အဲ့ဒီနတ်ရွာရဲ့ကောင်းမှုတွေကိုဟောကြားတာကသက်ကကထာအဲ့ဒီလိုသက်ကကထာပြီးရင်တော့ဘာဟောတယ်လဲကမ္မနာအာရိနဝကထာစီစိန်နေရာညာတော်လဲသူ့အပြစ်အာရိနဝကတော့နည်းနည်းမှမကောင်းဘူးခန္ဓာရလာရင်မအိုးဘူးလား ဟုတ်ပါတယ်ဗျာ မနာဘူးလား နာပါ မသေးဘူးလားဒါပေါ့ခန္ဓာရလားအိုရမှာခန္ဓာရလားနာရမှာခန္ဓာရလားသေရမှာသေဘူးလား သိပါတယ်ဗျာ နတ်သေးတာကြောင့်ဒီလိုမဟုတ်ဘူးတဲ့နတ်ကလူလူအလောင်းကောင်မကြံဘူးတဲ့ငုတ်တုတ်ပြောက်သွားတာတဲ့သူပြမနာတပန်းယုံပေါ်ကနတ်သမီး900ကခူးပြီးတော့ပျော်မှုနေတုံးအောက်ကပန်းကုန်းကုန်းပြီးတော့ကတဲ့နတ်သမီးတွေအပင်ငရဲကျသွားတယ်အပျော်ကျူးပြီးတော့ပန်းကုန်းနေလည်းကတော့အလောင်းကောင်မရှိဘူးသူတို့နတ်တို့ဤဒိဗ္ဗစကုနဲ့မြင်တော့ငါတို့လည်း9ရက်နေရင်ကြတော့မှာပါလားအဲ့ဒီလိုကြောက်သွားတယ်အလောင်းကောင်မမြင်ရဘူးတဲ့နော် မှန်ပါဗျာ ယခုငုတ်တုတ်ပြောက်လို့ချိန်နေလူများအဲ့လိုဖြစ်တာလားမသိဘူးနော် မှန်ပါ
ကဲ့သို့အပြစ်အာဒီနဝတွေကရထားတဲ့ခန္ဓာဆိုဇာတိဇရာဗျာတိမရဏမဖြစ်ဘူးလား ဖြစ်ပါတယ်ဗျာ သေကွဲရှင်ကွဲမကွဲဘူးလား ကွဲပါတယ်ဗျာ ဒါကြောင့်ရလာတဲ့ခန္ဓာရလာလို့ရှိရင်သေခြင်း၄မျိုးတစ်မျိုးနဲ့သေကြ၏တချို့အသက်တန်းကုန်တော့သေကြတာနတ်လည်းအသက်တန်းကုန်စုတွေသိကြလူလည်းအသက်တန်းကုန်တော့သေဘူးလား သိပါတယ်ဗျာ ဩကာမဇေယုတဲ့အကြည့်တွေကံသွမ်းကုန်တဲ့ကာမလည်းသေတယ်အသက်တန်းကံသွမ်းနှစ်ပါးစုံကုန်လေကာမမိသားကုန်စီကံခေါ်ကြပါဥပယခေရလည်းသေတာပဲတချို့ကြတော့ဤကဲ့သို့ဒီ၃မျိုးမဟုတ်ပါဘူးနောက်ပိတ်ဆုံးကဥပ္ပစေတကတဲ့ကြီးတဲ့ငယ်တယ်မရွေးပါဘူးလက်နဲ့ပြောကနဲ့ကားမောက်တယ်ရင်နစ်တယ်ဓာကုလန်တို့ဖြစ်ကြတယ်တချို့ကြတော့ဟိုးအမေရိကန်များမြင်လားအကျံပဲပင်လဲအဲ့ဒါကအိုစမာဘင်လာဒင်တို့ကတိုက်ချလို့တဲ့တိုက်ကြီးမှပြိုကျက်သွားတာလူတွေများစွာသိတယ်ကြားဘူးတယ်မဟုတ်လား ကြားဘူးပါတယ်ဗျာ ကဲသိဘူးလားသိချိန်တော့ရောက်ပါလားအဲ့ဒီလိုဥပကတ်ရွစေရဖြတ်ခြင်းကတစ်မျိုး၄မျိုးမသိဘူးလား သိပါတယ် ဒါကြောင့်သူ့ရဲ့ခန္ဓာရလာတဲ့ကံကြောင့်ဖြစ်တဲ့အကျိုးတရားတွေရဲ့ကာမနာအာရိနဝကထာနဲ့ပြောရင်လေးအင်သေးမှုတစ်ခုခုလျင်လေးအင်သေးမှုတစ်ခုခုလျင်ဘုအန္တရာယ်အသွဲသွဲနှင့်နှီးနှွယ်ယုံစီးတစ်လုံးနီးပြီးကြီးငယ်အရွယ်မရောက်သေးခြင်းရောက်ကချုပ်ပြောက်ခန္ဓာမငင်းသာသည်ခန္ဓာဓမ္မဖြစ်ထုံးသည်ခန္ဓာရလာဒီလိုအိုဘေးနာဘေးကင်းရလား မကင်းပါဗျာ ဒါမြင်အိုဘေးနာဘေးတွေထတောင်းတယ်လို့ကောင်းပါမလား မကောင်းပါဗျာ တော့ဤလိုသိလို့ဘဝတဏလည်းကင်းတယ်ကာမတဏလည်းကင်းတယ်ဝိဝတဏလည်းကင်းနိုင်သည်နော်အဲ့ဒါကြောင့်သိထားဒါတွေမကပါဘူးသူ့ရဲ့အပြစ်တွေကယခုရထားတဲ့သူတော်ဘာခန္ဓာတွေကြော်မကြည့်နဲ့တရားပြောက်ကိုယ်ခန္ဓာကြည့်ဒါမို့အတိတ်ကကံကြောင့်ရှင်းဘွားကပေးချတဲ့ကုသလအဟုန်ကြောင့်ယခုလူဘဝလူပေါင်းလူဌာနအမျိုးကောင်းသားအမျိုးကောင်းသမီးတို့ဖြစ်ကြဘူးလား ဖြစ်ကြပါတယ် ယဟန်ရှင်တို့ဖြစ်ဘူးလား ဖြစ်ပါတယ်ဗျာ ဖြစ်လာတဲ့ခန္ဓာကိုယ်ကလည်းသေချာစီးစသက်ကြည့်သားမှလားတတိကကြည့်တော့ကောင်းတာရှိလား မရှိပါဗျာ ဒါကြောင့်အာဒီနဝကထာနဲ့ဟောထားတဲ့ရေးထားတဲ့တေးကျွေးကျွေးတတ်တဲ့ခန္ဓာကိုယ်ကြီးယခုကြည့်ထားနေ့စဉ်နဲ့မြမသုတ်တင်မရှင်းလို့ရှိရင်ရပါမလား မရပါဗျာ လူရမဝင်ဘူးဒါမို့ခန္ဓာကိုယ်ကောင်းရုပ်ကဟောင်းပုတ်ပုတ်နန်းကြီးကိုယ်ဒွါရပြဏဒီမှာယွန်စလီပါပဲသုတ်တန်လင်တစပြင်းမှာသူတွေတွင်မလွင်ချွေးမြေကြီးနှချွဲတွေကပြမစဲစီးကိုအိုင်အမနှုတ်ရွှဲရဲကအတူတူပဲမှတ်ကြဖို့ကိုများတစုလူကိုမှအဟုတ်လို့ထင်လွဲလို့စဝဲမှာတဲ့သံဃာမောနေကြကြားရှာဒီလိုနဲ့သံဃာတဲ့လည်းကြရတယ်စဝဲမှာတဲ့သံဃာမောနေကြရှာကံတစ်ဖက်ခေမတာကိုကံတစ်ဖက်ခေမတာကိုအသေးအချာသိကြမှာအေးပြီးွယ်လေလို့ဤလိုသိတော့ကမ္မနာအာရိနဝကထာလေးနံပေါက်သိတော့မှနော်မေဃကထာတဲ့ကူးသွားတယ်မေဃကထာကူးတော့မှယုတ်တရားတွေကလည်းကောင်းတာပါသလား မပါပါဗျာ စိတ်တရားတွေကလည်းအမျိုးမျိုးမဖြစ်ဘူးလား ဖြစ်ပါတယ် ကောင်းတာတွေဖြစ်စေဆိုးတာတွေဖြစ်စေခြုံငိမ့်ခဲ့တာမှန်တယ်လေရှုပ်လား ဟုတ်ပါတယ် အဲကြောင့်ဖြစ်တဲ့မြအာယုန်တွေဖြစ်တဲ့မြပေါ်ချုပ်ညံနဲ့အုပ်အဲ့ဒါဝိပဿနာအလုံးမေဃကထာလာပြီဝိပဿနာလည်းမဲ့ခေါ်တယ်ပုပ္ပဘာကမဲ့နော် မှန်ပါ ဝိပဿနာမဲ့ပုပ္ပကမေဃကထာအဲ့ဒါ၄နံပါတ်ပြီး၅နံပါတ်ပေါ့နော် မှန်ပါ မေဃကထာပေါ်မိစိတ်တွေဆရာတော်ဘုရားကြီးကကောင်းကောင်းဆိုးဆိုးအမျိုးမျိုးဟုတ်မှမှားအများစားပေါ်ပေါက်တဲ့မြဇာတိလိုမြင်မှာတဲ့ခဏိကဇာတိပျက်စီးသွားတာခဏိကမရဏတဲ့အဲ့ဒါတွေကကြည်ပေါ်ချုပ်ညံတဲ့ဥဒ္ဒောဝိပဿနာလို့မရှိဘူးလား ရှိပါတယ်ဗျာ ဒါမို့ရိတ်တာဆရာတဲ့အမလေးပေါ်သီးပြဲပေါ်ဖြစ်ပြဲပေါ်နေပြောဘူးလား ပြောပါတယ်ဗျာ အဲ့ဒါဖြစ်လို့ပြက်သည်ယခုဖြစ်တာမရှိတော့ပြက်တာရှိသလား မရှိပါဗျာ ကောင်းကင်ကြီးလို့ပေါ့ကောင်းကင်ကြီးဗလာတော့ရှင်းတယ်ဒါမော့ကြည့်မိုးသားတွေများတိတ်လာရင်တိမ်တစ်ခုဆက်လိုက်ခါမှာလျှက်စီးလျှက်အောင်ဖြစ်ဘူးလား ဖြစ်ပါတယ်ဗျာ ကောင်းကင်ကြီးအမြဲတစေများတိမ်တိုက်တွေမိုးချင်းတန်တွေလျှက်ရောင်တွေအမြဲဖြစ်သလား မဖြစ်ပါဗျာ အဲ့ဒီလိုပါပဲတဲ့ဒါမို့အာကာသီကောင်းကင်ကြီးမောကြည့်လိုက်တယ်ဝိသုပ္ပါရောဝလျှက်စီလျှက်ရောင်ကဲ့သို့ဥပ္ပဇန္တိဖြစ်ဝေယံတိစာပြတိပြကြလေကုန်၏ဝိပဿနာကထာနဲ့ကြည့်လို့ရှိရင်
အာယုန်တွေကဖြစ်တာပြက်တာမှန်ဘူးလား မှန်ပါတယ်ဗျာ အဲ့ဒါဝိပဿနာဉာဏ်လေးနဲ့စောင့်စည်းရင်ကောင်းလာလေ၏မဟာကုသိုလ်ခွဲတယ်အဲ့ဒါကြောင့်မို့ကြည်ထားတရားနာတဲ့ယောဂီများတို့ရဲ့မကောင်းစိတ်မှန်သမျှတတိထား၍ရှောင်မကောင်းတာတွေရှောင်လို့ရှိရင်ကဲစင်ကြယ်ပြီဘူးလား သိကြပါလေဗျာ ဒါရှောင်နိုင်တိတ်နိုင်တဲ့ဝိပဿနာခေါ်တယ်မေကဗလာကြတော့ရှောင်တိတ်ညာမလို့တော့ဒါအနုပုဗ္ဗကကထာဟောနေတာဒါကြောင့်တရားနာတဲ့ယောဂီများတို့ရဲ့မကောင်းတဲ့စိတ်မှန်သမျှကိုတော့တတိထား၍ရှောင်ဒါမြင်ဖြစ်လာတော့ဘယ်နဲ့လို့ဖြစ်လာပြန်တော့လဲမမြဲဘူးမောင်မဖြစ်ခင်ငါပဂတိအေးတခုကိုသာလျင်တတိကြက်ကြက်ဆောင်လို့ဝိပဿနာဉာဏ်ကမဲ့ဉာဏ်ကူးသွားပါနော် မှန်ပါဗျာ ဒါမြင်အဲ့ဒီအာယုန်တွေမဖြစ်ရင်အေးဘူးလား သိပါလေဗျာ မငြိမ်းဘူးလား သိပါလေဗျာ မလွတ်ဘူးလား လွတ်ပါလေဗျာ လွတ်တယ်ဒါမြင်လွတ်ရာကမရှိဘူးလား သိပါလေဗျာ အဲ့ဒါကြောင့်မို့ဝိပဿနာပုပ္ပဘာကမဲ့အရာကတော့ဖြစ်တယ်ပြည့်တယ်နဲ့တဲ့တော့သိပါသေးဤတရုဏနှုံသေးတဲ့အဲ့ဒီကနေအာနိမိတ်တတိအောင်နမိတ်ကင်းအောင်ထိအောင်သိပါအဲ့ဒါမှနတ္ထိကိလေသေပါဟနာတိမရှိတဲ့ကိလေသာမရှိဘူးလို့သိသွားမယ်အဲ့ဒါပယ်ပြီးသားဖြစ်မယ်သိပေဟုတ်အဲ့ဒါမဲ့လောကုတ္တရာမဲ့ကြတော့ဘယ်ဖြစ်တယ်ဘယ်ပြည့်တယ်မှအာယုမပြုပါသောတာပတ္တိမညာနိဗ္ဗာန်အာယုပြုသည်သရဂါမိမညာနိဗ္ဗာန်အာယုပြုသည်အနာဂါမိမညာနိဗ္ဗာန်အာယုပြုသည်မေဃကထာကုသွားပြီနော်အရဟတမညာကလည်းနိဗ္ဗာန်အာယုပြုသည်အရဟတမညာသောတပတိဘုံညာသောတသရဂါမိဘုံညာအနာဂါမိဘုံညာအရဟတဘုံညာနိဗ္ဗာန်အာယုပြုသည်မဲ့လေးပါးဖိုးလေးပါးတို့သည်နိဗ္ဗာန်ကိုသာလျှင်ဧကအာယုပြုသည်ဒါကိုပဋ္ဌာန်းပါဠိတော်ပဋ္ဌာန်းကျမ်းသည်ယခုပဋ္ဌာန်းပွဲသည်တပစ္စည်းရောတွေရွတ်ကြသည်နိဗ္ဗာန်မေကသဖလတအာရမဏပစ္စယေနပစ္စယောနိဗ္ဗာန်နိဗ္ဗာန်ကိုအဲ့ဒါမေကသမဉ္ဇဉ်ဖြင့်ဖလတဘုံညာဖြင့်အာရမဏပစ္စယေနအာယုတတိဖြင့်ကျေစုပြုသည်ဝါအောင်ပြုသည်ဟောသည်ဖြစ်၏ကဲနိဗ္ဗာန်ကိုအာယုပြုတော့မဲဖြစ်တယ်မဉ္ဇဉ်ဘုံညာဖြစ်တော့ဘယ်ယုတ်ဒီဘယ်နံဒီအာယုပြုတာမရှိပါဘူးကဲရှိသလားဒါမို့နိဗ္ဗာန်ရဲ့သဘောတရားသိထားပါဒါမို့နိဗ္ဗာန်ဆိုတာသန္တိလက္ခဏာနိဗ္ဗာန်ရဲ့သဘောနော် မှန်ပါဗျာ ဘာလက္ခဏာလဲ သံတိလက္ခဏာပါ နိဗ္ဗာန်ဆိုတာသန္တိလက္ခဏာတဏှာဒိဋ္ဌိစွဲကြည့်စရာမပါယခုယနာကြည့်တဏှာဒိဋ္ဌိဆိုတာအကြောင်းရှိမှဖြစ်ပြီးပြက်တာခုရှိလို့လား မရှိပါဗျာ ဒါမို့နိဗ္ဗာန်ဆိုတာသန္တိလက္ခဏာတဏှာဒိဋ္ဌိစွဲကြည့်စရာမပါစွဲကြည့်စရာပါလား မပါပါဗျာ မဉ္ဇဉ်ဘုံညာအသိဉာဏ်ဖြင့်မေဃကထာခေါ်မဉ္ဇဉ်ဘုံညာအသိဉာဏ်ဖြင့်သိခြင်းသိမြင်ကြရမှာမသိရဘူးလား သိရပါပါဗျာ ဒါဘိမဲ့တဏှာဒိဋ္ဌိစွဲကြည့်သူတို့မသိနိုင်လေတာအဲ့ဒါတရားခက်တာပဲနာဒိဋ္ဌိနဲ့စွဲညာကိုယူကိုစွဲထားတာမလွတ်နိုင်တာကအဲ့ဒါပဲမမြင်နိုင်တာပဲချားနာပဲတောင်ကြီးချားနေတယ်နော် မှန်ပါ တဏှာဒိဋ္ဌိစွဲယူထားတာအဲ့ဒါမဆုံးလွတ်နိုင်တော့ကြည့်ထားပါအဲ့ဒါကြောင့်မဲ့ညာမေတ္တာအဲ့ဒါမေတ္တာကထာတွေကြတော့နိဗ္ဗာန်ကိုသာအာယုပြုတော့သည်အာယုပြုလား ပြုပါလေဗျာ ဘုံညာကလည်းနိဗ္ဗာန်ကိုအာယုပြုသည်ဝိပဿနာမက်ကတော့သင်္ခါရတရားစီဖြစ်လာမှပြည့်သည်ဒါဖြစ်လာတော့ပြည့်တော့တချို့ဟောတယ်တခါပေါ်ရင်တခါသည်တဲ့ဟုတ်ဘူးလား မှန်ပါ ဟုတ်တော့ဟုတ်တယ်နံပါတ်မကုန်သေးလို့ပေါ့အပြစ်ပြောစရာမလိုတခါပေါ်ရင်တခါမသိရဘူးလား သိရမှာပါ တချို့ကမ္မထမ်းပေးရနှစ်ခါပေါ်ရင် နှစ်ခါသိရမှာ သုံးခါပေါ်ရင် သုံးခါသိရမှာ လေးခါပေါ်ရင် လေးခါပါဗျာ တပြုံလုံးပေါ်ရင်မင်းတော့အရှိတ်ကွဲတော့မှာပဲနော်အဲ့ဒါပေါ်နေရင်ဟုတ်တယ်မလားခုပေါ်ပေါင်းမှမရှိတော့အေးဟာကိုသိတော့မအေးဘူးလား သိပါလေဗျာ သိတာအေးပြီးသားအတိုင်းသိပါဒါကြောင့်အဲ့ဒီအေးငိမ့်ရာသိတော့မှနိဗ္ဗာန်သိတော့မဖြစ်ပါတယ်မေဃကထာနဲ့ကြည်ထားအဲ့ဒါကြည်ထားနိခမိန်အာနိတန်တကထာနဲ့ကတွဲနေတာဒါမို့နိဗ္ဗာန်သိမှမဖြစ်လို့နိဗ္ဗာန်အဓိကထားဟောတာဒါမို့နိဗ္ဗာန်နိဗ္ဗာန်သည်တန်တိလက္ခဏာပါတယ်တော့ သံတိလက္ခဏာပါ ငြိမ့်သက်သောသဘောရှိ၏ငြိမ့်သက်နေတယ်ဒါမို့ငါပြောရင်ဘယ်လောဘလည်းမရှိဘူးဒေါသလည်းမရှိစိတ်မှာပူဆွေးတာလည်းမရှိဘူးလှုပ်ရှားတယ်မယ်ဒါမို့ဣသုတိရသံရတာက
သုတိချင်းရွေလျောချင်းပြောင်းရွှေ့ခြင်းအရှိမရှိသူ့ရဲ့လက္ခဏာနိဗ္ဗာန်ကတန်တိလက္ခဏာနောက်ဒုတိယအနေနဲ့ဣသုတိရတံလောဘဒေါသဖြစ်လာမှသာလျှင်သုတိသွားတယ်ရွေလျောသွားတယ်ပြောင်းရွှေ့သွားတယ်ဖြစ်ပြသွားတယ်ဒါကြောင့်နိဗ္ဗာန်ကဣသုတိရတံသုတိချင်းရွေလျောခြင်းပြောင်းရွှေ့ခြင်းမရှိတရားအထိခါခါသေးရှိအနိမိတ်တပစ္စုပ္ပဒါနံဥပါဒံအာယုန်နမိတ်တေကင်းစုတ်သောသဘောရဲ့လို့ဉာဏ်အပြင်ရှေးရှုသိ၏ဩနိဗ္ဗာန်ပြီးတော့ဘယ်တဏဘယ်ဥပါဒံမှမရှိဘူးဘယ်တဏဒိဋ္ဌိမှမရှိဘူးတဏဒိဋ္ဌိဆိုတာကလည်းဒိဋ္ဌိအပါ62ပါးသောပြားသောဒိဋ္ဌိသုတ်တိလက်ခံဗြဟ္မဇာလသုတ်တော်မှာတော့သတ္တရက18ပါးကြည်တာဥစ္စေတာ44ပါးအဲ့ဒါမနောကံအရာတဲ့မနောကတွေးယူမှစွဲယူလို့အဲ့ဒီလိုသုတ်တိလက်ခံဗြဟ္မဇာလသုတ်က62ပါးပြားသောဒိဋ္ဌိပြဒီတဲ့စွဲမယ်ဆို30ပုံစွဲတာတဲ့အဲ့ဒါတွေကရှိနေတာတော့မဟုတ်ဘူးအရှိမဟုတ်ဒါကြောင့်မို့အနတ္တသဘောပေါက်တော့အဲ့ဒါတွေသုံးစိတ်သွားတော့ဘုရားဝါဒကအနတ္တသစ္စကဝါဒကအတ္တအတ္တအရှိထားယူလို့ရှိရင်အတ္တလောအနတ္တလောသစ္စကသုတ်ဟုတ်ဘူးလားဟုတ်ပါတယ်ခင်ဗျာအဲ့ဒီအယူပြီးတဲ့လူမြင်နိုင်ခဲ့တယ်ဒါကြောင့်မို့စာစုတွေဒါပဲကြည်ထားပါသစ္စကံမစင်မဖြူမိစ္ဆာယူဖြင့်မိသူကိုမှမချပဲဝါဒချင်းပြိုင်သူကပိုင်အောင်အနံလွှမ်းမိုးအယူဆိုးသည့်ဒိဋ္ဌိမျိုးမိုက်သစ္စကပရပိုက်ကို၎င်းဇီးတော်အောင်တော်မူသည်ဒိဋ္ဌိအရှိထားယူတာကသစ္စကမျိုးခေါ်တယ်ဘုရားကအနတ္တမျိုးရှိဘူးတဲ့အနတ္တဆိုတာအတ္တံစွဲကြီးတဲ့အတ္တဒိဋ္ဌိနာမရှိဘူးလို့ဟောတာပါအဲ့ဒီဒီအောင်ကူးမြင်မှာဒါမြင့်သစ္စကဝါဒတွေကမလွတ်ဖြစ်နေတယ်နော်မှန်ပါဗျာအဲ့ဒါကြောင့်သိထားပါယခုအဲ့ဒီအာယုန်နေသည်ပြက်ကင်းနေခြင်းကြောင့်အာယုန်ပြက်ကင်းဒုက္ခရှင်စံငိမ့်နေကူတာဒါဟုသူလက္ခဏာရတ္တပစ္စုပ္ပထာနဲ့ပြောရင်နိဗ္ဗာန်နိဗ္ဗာန်သည်တန်တိလက္ခဏာငြိမ့်သောလက္ခဏာတစ်ခုသာရှိသည်ဣသုတိရတ္တံသုတိခြင်းရွေလျောခြင်းပြောင်းရွှေ့ခြင်းအရှိမရှိအနိမိတပစ္စုပ္ပထာနံဥပါဒံအာယုမှန်သမျှသည်ကင်းစိတ်သောသဘောရဲ့လို့ဉာဏ်အပြင်ရှေးရှုထင်၏ပရထံနီးကသောအကြောင်းသည်နလပတိမရနိုင်ဘယ်နဲ့နီးကသောမရဘူးဆိုမဉ္ဇဉ်ဘုညာနဲ့မနီးဘူးလားတဲ့မေးเสียရှိဒါနဲ့မနီးပါဘူးတဲ့ထက္ကရာတွေကဥပမာဖိုးလာမင်းကြီးကိုမော်ကြီးတဲ့ဘယ်ကကြည့်ကြည့်ဘယ်မျိုးကပြီးနိုင်ငံနာကကြည့်ကြည့်မြန်မာပြည်အရရက်ကကြည့်ကြည့်တုံကနာကကြည့်ကြည့်ဘယ်ကကြည့်မြင်ဘူးလားတဲ့မြင်ပါတယ်တဲ့မြင်냐တော့လေကဲမြင်တာနဲ့ဖိုးလာမင်းကြီးနီးသလားမနီးပါဗျာနေလုံးကြီးနီးသလားမနီးပါဗျာအဲ့တော့နိဗ္ဗာန်ကိုမြင်တာတော့မှန်ပြီနိဗ္ဗာန်မကသဖလတ္တကမြင်ပေမဲ့နီးကတ်တယ်လို့အနိကရဲ့လို့နီးတယ်လို့တော့နလပတိမရနိုင်ဗရထံဆိုတာနီးကတ်တာမရဘူးတဲ့ဒါကြောင့်အလုံးစုံအလွတ်ဖြစ်သည်လွတ်ဘူးလားလွတ်ပါတယ်ဗျာအဲ့ဒါကြောင့်မို့ကြည်တာဒီနိဗ္ဗာန်တရားကိုဟောတော့အဲ့ဒါနိခမိန်အာနိတန်သကထာလောမြောက်နေပုံထွဲမြောက်နေပုံဟောရတယ်နော်ထွဲမြောက်နေပုံလေးဟောတာထွဲမြောက်နေပုံလက်ခက်အဲ့ဒါလက်တွေ့လေးပြောပြနော်မှန်ပါဗျာအဲ့ဒါကြည့်နိခမိန်အာနိတန်သကထာတက္ကကြီးတွေပြောတဲ့ဝိမု ക്തി ကထာလို့လည်းခေါ်နောက်ပိတ်ဆုံးအနုပုပ္ပိကကထာ6မျိုးနော်မှန်ပါဗျာဒီကုန်းတက်လာတာကြည့်ခင်ဗျားတို့လက်တွေ့ပြောနော်ဒါမြင့်ကဲခင်ဗျားတို့ပြောမယ်ကဲတက္ကကြီးတို့တရားထောက်ဘယ်သူတဲ့တက္ကမောင်တင်ထုံးပါတက္ကမောင်တင်ထုံးတက္ကမောင်တင်ထုံးကြေးချဖြီနော်ဟောဒီမဲ့ဒီခုနတုန်းကဒီအဝါလေးချထားလိုက်တော့ဒါဘာခေါ်တယ်လက်ကင်ပါပါဗျာဟင်ဟုတ်တယ်လားတို့ပြိဿလက်ကင်ပွားတယ်ကဲမမှန်ဘူးလားကြည်ကျုပ်ကကင်မမကင်သေးတဲ့လက်ညှိုးတို့ဘွာဆိုရင်ဟုတ်သေးရဲ့ဗျာလက်ညှိုးထိုးပြကားရှိသေးလက်ကင်ပွားစွဲထားတာကဲလက်ညှိအဲ့ဒါကလက်ကကင်မဟောလို့ကင်တယ်ကင်တော့ဘာဖွင့်သွားလဲလက်ကင်ပါပါဗျာခင်ဗျားကလက်ကကင်လက်ကင်ပွားမထင်နဲ့ကျုပ်ကမျက်နှာလုံးမှာဘာဘွားခေါ်မလို့လက်တော့ဘွားပါဗျာဒါပေမဲ့ကိုသုံးမှာကိုသုံးဘွားပန်းထုတ်မှာပန်းထုတ်ဘွားပါကဲရွှေငွေထုတ်မှာရွှေငွေထုတ်ဘွားပါဗျာဒါနဲ့ခင်ဗျားဓာကြီးမြင်နိုင်တဲ့လက်ကင်ပွားလို့စွဲထားလို့ဖြစ်ပါမလားမဖြစ်ပါဗျာဒါမြင်ကြည်ထားဟောတာက
ဒီဟာဘာလဲဆိုရင်လက်ကမကင်သေးဘူးမျက်နှာလည်းမသုတ်သေးဘူးကိုယ်လည်းမသုတ်သေးဘူးပန်းထုတ်ပစ္စည်းမျိုးစုံမသုတ်သေးရင်ဒီဟာဘာခေါ်မလဲလွတ်ဘူးလားလွတ်ပါတယ်ကဲသူဟာသူကတော့လွတ်ဘူးလားသူအတိုင်းလွတ်နေတယ်သူပဂတိအတိုင်းလွတ်နေခမေအာနိတန္တဆိုတာအလွတ်ဟောတာနော်မှန်ပါဗျာသူဟာသူမလွတ်ဘူးလားလွတ်ပါတယ်ဗျာကဲလွတ်ပြီးသားမဟုတ်ဘူးလားလွတ်ပါတယ်ဒါသည်ခမည်းကဓာလေးကြည်ရနဲ့ဓာနဲ့ဆိုတော့အမလေးအရှင်မြတ်ဒါလက်ကင်ပွားတဲ့ဟာလာသေးနော်ကင်မမကင်ရသေးဘာလို့လက်ကင်မခေါ်မှာလဲလို့ကင်ရင်တော့လက်ကင်မခေါ်နိုင်ပါလေဟုတ်လားမကင်တော့ပါလို့ဘဝလေးခုနကင်မှုလဲလွတ်သည်လို့လားမျက်နှာသုံးမှုလွတ်သည်ကိုယ်သုံးမှုလွတ်သည်ပန်းထုံမှုပစ္စည်းမျိုးစုံထုံမှုလွတ်သည်လို့လားလွတ်ပါတယ်ဗျာယခုအကြီးကဲ့သို့လွတ်နေသည်လွတ်ရာဆိုတာကြည့်အစတုန်းကလေးဘာမှမရှိပေလို့ရှိလားမရှိပါဗျာအဲ့ဒါဘာမှမကင်သေးတော့ကြည်လွတ်ရာဆိုတာစကားတစ်လုံးခါသုံးတော့လောဘလဲလွတ်သည်လို့လားလွတ်ပါတယ်ဗျာခုဖြစ်နေလားမရှိပါဘူးဒေါသလဲလွတ်သည်သောကရောလွတ်သည်ဆွဲလာမှုလဲလွတ်သည်သက်သာကိုမှုတွေလဲလွတ်သည်လွတ်ဘူးလားလွတ်ပါတယ်အိတ်သမစ္စရိယညူသူစောင်းမြောင်းတာလဲလွတ်သည်တို့တစ်ဆက်တမီလို့ဒေသနာစကားကြီးညာတယ်လဲယာဂမိဒေါသမီမောဟမိသောကပရိဒေဝမိတွေအကုန်လုံးလွတ်သည်လွတ်ဘူးလားလွတ်ပါတယ်ခင်ဗျာကဲလွတ်မြောက်ရမရှိဘူးလားရှိပါတယ်ခင်ဗျာဒါကြောင့်လွတ်ရာဆိုတာအစာတုံးကလေးဘာများမရှိပဂတိကင်းလို့နေကင်းဘူးလားကင်းပါတယ်ခင်ဗျာလွတ်မြောက်တဲ့ဝိမု ക്തി ကထာဟောနာနော်ကြည့်နိခမေအာနိတန္တကထာခေါ်တယ်နောက်ပြီးဆိုကထာ6မျိုးတည်းအဓိကနော်ဒါမို့လွတ်ရာဆိုတာအစာတုံးကလေးဘာများမရှိပဂတိကင်းလို့နေငါတို့ရင်တော့လောဘလွတ်တယ်ဒေါသလွတ်တယ်ငါတို့ရဘူးလားကိုတို့ပြိဿကြီးကိုဟာကိုကြည်သားမှလားခဲအကုန်လုံးမလွတ်ဘူးလားလွတ်နေပါတယ်မရှိဘူးလားဟင်ကိုမရှိဘူးလားကဲခင်ဗျားတို့လွတ်ပြီးသားမရှိဘူးလားရှိပါတယ်ဗျာကဲဘုန်းကြီးဟောလို့ရှိတာလားငကိုကရှိတာလားငကိုကရှိတာပါဘုန်းကြီးတရားမဟုတ်ဘူးနော်ကဲခင်ဗျားတို့ရှိတော့ရှိတယ်ငကိုကသိရလားမသိတော့ရှိပြီမဲ့မသိမှုလေးခြားတာခြားပုံလေးဘုန်းကြီးကပြောတာဟောတို့ပရိသတ်ကြီးတွေလက်တွေ့ပြောအောင်မယ်လို့လက်တစ်ဖက်ဆို9ချောင်းဘယ်နှချောင်းတော့9ချောင်းပါဗျာနှစ်ဖက်ဆိုရင်10ချောင်းပါဗျာကဲ10ချောင်းကဘုန်းကြီးမေးလို့ရှိရငကိုရှိရလားငကိုရှိရပါဗျာဒါမြင်အဲ့ဒါလေးကိုလက်သန်းက10ကြည့်လိုက်အရင်ကတစ်စစ်အလယ်ကတစ်စစ်အဖျားတစ်စစ်ဘယ်နှစစ်တော့30ပါ10ချောင်းဆိုတော့30ပါဗျာလက်မချိုးကြည့်အောင်ခုမှကြည့်မနေနဲ့ငုံကြည့်မနေနဲ့ငကိုတွေကမပါဘူးကျုပ်ကြမှာယော်ပေးရအောင်လို့ကြားနေဟုတ်တယ်မလားအမလေးခုမှငုံကြည့်နေတာဟုတ်တယ်မလားအဲ့တော့ခုမှပဲ30တဲ့သေချာကြည့်တော့မှခင်ဗျားတက်ကကဲကျုပ်ပြောလို့ရော့တာလားမဟုတ်ပါဗျာငကိုတက်မရှိဘူးလားရှိပါတယ်ဒါနဲ့လုတ်ကြိုက်စားလာဒီအသက်တည်းရောက်လာတဲ့ကိုယ်လက်တောင်မှမကြည့်မိလို့ဘယ်နှစင်မှမသိဘူးရှိနေ냐ဆိုလည်းမသိဘူးယခုလဲလုံးမြောက်ရာကြီးကတော့သဒ္ဒါအဋ္ဌိနိဗ္ဗာန်အခါကသိရှိ냐တော့လဲမကြည့်မိလို့မသိပေယခုတော့တရားကိုနာတော့သိသည်ပစ္စည်းရှာတော့ရှိမည်ရှာရင်မရှိလာဘူးလားရှိပါတယ်ဗျာခြေထိုးတာကတော့သိမသိကြဘူးကလုံးနှခါကဖြစ်တလနှခါကုန်တယ်နော်ပစ္စည်းရှာဆိုခြေထိုးရမှလားမမေးနဲ့ဦးနော်အဲ့ဒါသိထားယခုတော့ကဲသူဟာသူမရှိဘူးလားရှိပါတယ်ဗျာငြိမ်းညာမရှိဘူးလားရှိပါတယ်ဒါကြောင့်ဘုန်းကြီးကရေးပြီးတယ်အေးရာဆိုတာကြည်အစာတုံးကလေငြိမ်းရာဆိုတာအစာတုံးကလေဘာများမရှိပဂတိကင်းလို့နေကင်းဘူးလားကင်းပါတယ်ဗျာရှေ့ကိုကြည့်တော့လည်းမရှိပေနောက်ကိုကြည့်တော့လည်းမရှိပေရှိသလားရှိပါဘူးဘေးဒီမှာလည်းမရှိပေရှိသလားရှိပါဘူးအလဲဆိုတာဟူလာဝေးလို့ပဂတိကင်းလို့ရှင်းလို့ဘာများမရှိပေရှိသလားရှိပါဗျာဒါပရိယောဂီတွေကဘာဝနာနဲ့ရင်မနေသေးဘူးမနေတော့ဘယ်လိုနေတော့ရှင်းတော့ဝဲရာကြံကတွေးတော့မှသာဘောသမီးဘောအိုးဘောအိမ်မောကြံကတွေးတော့မှဝါပူပဲပူပင်စရာလောကတွေကြံကတွေးတော့မှပဂတိအေးပျောက်၍အပူဒုက္ခအကျိုးဒုက္ခအလကဒုက္ခအငှားဒုက္ခတွေနဲ့ပွေအဲ့ဒါကြောင့်ယနေ့ကစ၍အပူမတွေးပဲငကိုအေးလေးနဲ့ကျင်စမ်းပါတော့လေလို့ငကိုအေးလေးနဲ့ကျင်မအေးဘူးလားအေးပါတယ်ဗျာကဲငကိုအေးနဲ့ဆိုမအေးဘူးလားအေးပါတယ်ဗျာအပူတွေးရအောင်ပါတော့လားမတွေးရပါဗျာအတက်အောက်
အတ္တကဝစရောတဲ့ကြံစီလို့ရတာမဟုတ်ကြံစီမှုတွေငြိမ့်ကြည့်နော် မှန်ပါဗျာ ဒါကိုအင်းကြီးညာမရှိဘူးလား ရှိပါတယ်ဗျာ အဲ့ဒါအင်းကြီးနဲ့တရားကရှိပြီးသားမို့လို့သိပြီးသားမဖြစ်ကြလို့ဟောပေးတာအဲ့ဒါကိုကြည်လွတ်မြောက်တဲ့တရားသက်သက်ကတော့နိခမိတ်အာနိသန္တကထာဒကာကြီးတို့တရားဆွေးနွေးတာဝိမု ക്തി ကထာလို့လဲခေါ်နိုင်သေး၏လွတ်ဘူးလားအလုံးစုံ လွတ်ပါတယ်ဗျာ အကုန်လုံးလွတ်တာဝိမု ക്തി ကထာလို့ပါအဲ့ဒါကြောင့်မို့ယခုလက်ကမ်းကြညာပေးလိုက်တဲ့အတိုင်းအဲ့ဖိစ္ဆာကအနုပုပ္ပကကထာဒါကြောင့်ခဏိဒါနာကထာသီလကထာသက်ကကထာဒါနသီလကြောင့်နော် မှန်ပါဗျာ သက်ကကထာနောက်ကမ္မနာအာရိနဝကထာမေကကထာနိခမိအာနိကံတန်တကထာဘယ်နှမျိုးတို့ 6 မျိုးပါ 6မျိုးဥဒိတာအချင်းအပြင်ဟောတာတဏိပကိဏကရောဟောလိုက်နော်အဲကြောင့်အဲ့ဒါအနုပုပ္ပိကကထာလို့ခေါ်သည်ဒါကြောင့်နောက်ပိတ်ဆုံးအနုပုပ္ပိကကထာထဲမှာနိခမိအာနိတန်တကထာဆိုတော့ထွတ်မြောက်တဲ့တရားကတော့ဘာလက္ခဏာရှိတော့တန်တိလက္ခဏာတဏိအသင်္ကတလက္ခဏာအသင်္ကတံကံစိတ်ဥဟာကြောင်းလေးဖြာတို့ဖြင့်ဘယ်ကြောင်းတစ်ခုနဲ့မှမပြုမပြင်းမစင်အစသောအသင်္ကတဓာမြတ်လတ်သောနိဗ္ဗာန်သည်အဋ္ဌိသဘောအပြင်ထေရှားတိတိဧကံရှိ၏ပြုရသေးလား ပြီးပါပါဗျာ တော့နိဗ္ဗာန်အတွက်ပြောတာခမည်းတော်အာမယ်လေလုထရာထွန်းတာတွေမလုပ်ရဘူးပြောတာမဟုတ်ဘူးနော် မှန်ပါဗျာ အဲ့ဒါနိဗ္ဗာန်အတွက်ကပြုရသေးလား မပြီးပါပါ မပြုမြဘူးဒါကြောင့်မို့နိဗ္ဗာန်ကတန်တိလက္ခဏာအပြုပြင်ကိဘူးလား ပြီးပါတယ်ဗျာ ဒါကြောင့်ဒွေကျူတေတတ်တည်ရေးဆက်ပြီးတော့တန်တိခောဒုက္ခကပြုเสียမလို့ခန္ဓာကိုယ်ကြီးပြုပြီးရေးလှုပ်တာပြောတာမဟုတ်နိဗ္ဗာန်အတွက်မျက်မှောက်ပြုရေးအတွက်ပြောတာ မှန်ပါဗျာ အဲ့ဒါကအနုပုပ္ပိကကထာမှာနောက်အဆုံးမှာထွက်မြောက်နေတဲ့နိခမိန်အာနိတန်တကထာတနည်းတရားသမားတွေပြောတဲ့ဝိမု ക്തി ကထာအတွက်ဟောတယ်ဒါကြောင့်မို့နိဗ္ဗာန်ဆိုတာတန်တိလက္ခဏာဒါမို့တန်တိခောဒုက္ခကပြုเสียမလို့ရှုရတော့ညာလူဘုရဲ့ပွားကုသိုလ်မဲ့ဖဲသူတိတာမညာခေါ်ပါတယ်ပွားကုသိုလ်မဲ့ဖဲမဲ့အကျိုးဖို့ခေါ်သည်ဗလာဒရာအကျိုးတရားဒါဆရာတွေပြောကျွဲကူးရေးပါတယ်မုံမလုံးရေပေါ်စားရင်အထာပနာဖို့မပေးရဘူးတဲ့ မှန်ပါ ဒကာကြီးကဆရာဖြစ်ရင်ဒကမကြီးကဆရာကတော့အလိုလိုဖြစ်တယ်ဖြစ်ဘူးလား ပြီးပါတယ်ဗျာ အဲ့ဒီလိုဖြစ်တာတဲ့အဲ့ဒါကြောင့်မို့သူ့မဲ့အကျိုးကဖို့ကအကျိုးတရားဖလားသလားအကျိုးတရားနောက်မဲ့အကျိုးဖို့ခေါ်သည်အလိုလိုပင်ကပ်၍ပါမည်ဥပမာထည့်ကြည့်နေထွဲကအယောင်ပါသည်နေထွဲရင်အယောင်ကြီးပါဘူးလား ပါပါတယ်ဗျာ ထားခဲ့လို့ရလား မရပါ အကျိုးဆက်အားကတော့အမောင်ဟာပြိုကွဲဓမ္မအစဉ်ကအမောင်အလိုလိုပြောက်သွားတယ်ယခုလေအသိဉာဏ်ကနေလုံးထွက်လာလို့ဆိုရင်အယောင်ထွက်လာတဲ့မဲ့အဝိဇ္ဇာကစချုပ်တယ်သင်္ခါရဝိညာဉ်ဥသလနာတွေပရိစ္ဆေသုံးပါးစနေဟန်ကုန်ချုပ်သည်တဏီယခုလောဘဒေါသသောကတွေချုပ်ငိမ့်သည်ဒါကြောင့်နေထွက်ကအယောင်ပါနေထွက်ကအယောင်ပါအမောင်ဟာပြိုကွဲလေးသစ္စာတပြိုင်တည်းဟာမို့ခိုင်မြဲတဲ့ဤညာလေးသစ္စာကလည်းကြည်ထားအနုဘုဂကထာနဲ့ဆိုရင်និရောဓသစ္စာပြောင်းပြန်ဆက်လက်လိုက်အင်းကြီးရာကនិရောဓသစ္စာသိတာကမေဃသစ္စာဒုက္ခကိုလည်းသိပြီးသမုဒိယလည်းပယ်ပြီးဖြစ်သည်နိဗ္ဗာန်ကိုသိတော့ဘယ်တဏှာလောဘလိုချင်တာခေမနာတွေ့တာနိတ္တတာသာတာရှိသေးလား မရှိပါဗျာ ဘယ်သိလို့ချုပ်တာလဲ နိဗ္ဗာန်သိလို့ပါ ဒါခင်ဗျားတို့ခန္ဓာသိလို့ချုပ်တယ်ဆိုခန္ဓာကအိုရနာရတာဟောခဲ့ပါပြီလေသိရပါတယ်ခန္ဓာကဒုက္ခသစ္စာလို့ဟောတာဒါဝိခန္ဓာသိမှသမုဒိယပယ်တယ်လို့ထင်နေတော့ဘုန်းကြီးတို့ကပြောင်းပြန်ရေးတယ်လို့ထင်တာအဲ့ဒါသဘောပေါက်တယ်လို့ရှင်းအောင်လို့ရေးတာရှင်းအောင်လေးမှကိုအယူဆွဲဆုပ်ကန်ထားတော့လည်းမတတ်နိုင်ကြဘူးပေါ့လေ မှန်ပါဗျာ ဒါကြောင့်ကြည်ထားခန္ဓာဒုက္ခကမုတ်ချမှန်တယ်ခန္ဓာကဒုက္ခသစ္စာဖွဲ့တာ မှန်ပါဗျာ ချုပ်ရသိမှသမုဒိယစင်ကြယ်ကိုတော့ခန္ဓာသိလို့စင်ကြယ်တယ်ထင်တာအဲ့ဒါဩလာရိကဉာဏ်ကြီးတော့ဟုတ်မှာပေါ့လေအလုံးစုံစင်ကြယ်တာကတော့နိဗ္ဗာန်သိမှစင်ကြယ်မှာပဲနိဗ္ဗာန်အာဂမရာဂရယောခိယန္တိကနော် မှန်ပါ ဒါမို့ခန္ဓာဒုက္ခမုတ်ချမှန်တယ်ချုပ်ရသိမှသမုဒိယစင်ကြယ်ဒီနေရာလမ်းလွဲကြတာတရားသမားတွေ
တချို့ကဒုက္ခသီးမှစင်ကြယ်တဲ့အယူပါကရှိတယ်တရားတော့ဒီတရားပဲသူတို့ဖျားသားတော်ကြီးသမီးတော်ကြီးအယူပိုင်းကြတော့အဲ့ဒါလေးတောင်ဓမ္မသာကိစ္စဆွေးနွေးကြတယ်အဲ့လိုမတင်ချင်းမကြဖြစ်တာဆွေးနွေးကြတယ်ဓမ္မသာကိစ္စဝိုင်းဒါလည်းမင်္ဂလာပါပဲနော်အဲ့ကြဒေါ်ဖောင်းလာပြီးတော့ဆုတ်တဲ့ခိုင်တိုင်းရင်တော့အဲ့ဒါအမင်္ဂလာဖြစ်သွားတယ်မင်းတရားဆွေးနွေးတာကတော့မင်္ဂလာပါပဲကာလိနာဓမ္မသာကိစ္စကာလိနာဓမ္မသမဏမင်္ဂလာတရားတော့ဟောထားတယ်နော်ရောတရားဆွေးနွေးတယ်မင်္ဂလာဖြစ်ပါစေလို့မေတ္တာထားရတယ်အဲ့ဒါကြောင့်သိထားဒီနေရာတော့လမ်းလွဲတဲ့ချုပ်ရသီးမှာစင်ကြယ်တယ်ဒုက္ခသီးမှာစင်ကြယ်တယ်အယူတွေကွဲဘူးလားကွဲပုံလေးတွေပြောတာနော်ဒါမို့ခန္ဓာဒုက္ခမုတ်ချမှန်တယ်ချုပ်ရသီးမှာသမုဒယစင်ကြယ်သောသဘာဝနိရောဓနဲ့စင်ကြယ်သောခဏမဟုတ်ဘူးသဘာဝအမျက်ရှိလို့စင်ကြယ်တာသဘာဝနိရောဓနဲ့မသစ္စာထွက်ခါလင်မျက်နာချင်းလာမင်းတွေ့ဆုံနေသောတာပန်သရကအနာဂံတွေ့ရတဲ့ကိုနိဗ္ဗာန်ချင်းတူတာပါပဲတဲ့ဒါကြောင့်ဝိသခာသိတဲ့နိဗ္ဗာန်ဖျားသိတဲ့နိဗ္ဗာန်အရှင်သာရိပုတ္တရာရှင်မောဂလန်သိတဲ့နိဗ္ဗာန်ဟိုသုဘဂုဋ္ဌဆိုလူနူတောင်းစားတဲ့ပုဂ္ဂိုလ်ကလည်းသူ့ဘဝကတော့ကံကြိုးပိကတော့ဆင်းရဲရှာတယ်ဒါသူကလည်းသောတာပတ္တိမဉ္ဇဉ်ရာသိတဲ့နိဗ္ဗာန်ကခြားတာမဟုတ်ပါဘူးကံလန်းကကွာလို့ဒါကအတူပဲကိမြောက်တဲ့ဖရာဒါကပညာကြီးတဲ့ရှင်သာရိပုတ္တရာတကိုးကြီးတဲ့ရှင်မောဂလန်ဒါကဒူရင်ဆောင်တဲ့ရှင်သာရိပုတ္တရာအဲ့ဒါရှင်မကတ္တဗကြီးဒိဗ္ဗစကုရတဲ့ရှင်နုဒ္ဓဒါကရှင်အာနန္ဒာဒါကဝိသခာကြောင့်ပါကြီးဒါကအနာတပိန်းနဲ့ခွဲရဘူးလားခွဲရပါဒါသုဘဗုဒ္ဓလူနူဒါကတဏှာတဲ့ဘဝကပြောင်းလာတဲ့အရိယာဖြစ်သွားတဲ့တကားဒါကအင်္ဂုလိမာလာကြီးလက်ညှိုးဖြတ်ပြီးတော့နိဗ္ဗာန်ကကွဲတာမဟုတ်နိဗ္ဗာန်ကတူပါ၏ဖိုးလာမင်းကြီးလေးကျွန်းတမြင့်မို့ဘသူတွေကြည်ကြည်မြင်မျက်နှာချင်းဆုံးသလိုဆုံးဘူးလားဆုံးပါတယ်ဗျာဒါကြောင့်ဒုက္ခခန္ဓာဒုက္ခမုတ်ချမှန်တယ်ချုပ်ရာသိမှသမုဒယစင်ကြယ်သောသဘာဝနိရောဓနဲ့မသစ္စာထွက်ခါလင်းတို့မျက်နာချင်းလာမင်းတွေ့ဆုံနေဤလိုသိမှသစ္စာလေးချက်တပြိုင်နဲ့ပြီးပါတယ်လို့သိပဲဆိုင်ဘွားပြီးဘူးလားပြီးပါတယ်ခင်ဗျာတို့ရနေတာသိပဲကားဆိုင်ဘွားလို့အမြိုက်တရားလို့ခေါ်နိုင်ပြီလေးသစ္စာတပြိုင်နဲ့ဟာဖို့တခိုင်နဲ့သာထွက်ပေါ်ရသည်ဆိုတော့နားထောင်ကောင်းအောင်နေမစည်းနဲ့သဘောပေါက်အောင်သိထားဒါမှအကျိုးများမှာမှန်ပါဗျာအဲ့ဒါသဘောမပေါက်တော့စာတော့သိပါရဲ့တို့ရှိရတကာကြီးတို့ဖြစ်သွားတယ်ဒီကနေ့မှအဲ့ဒါတရားတော့တရားသမားကြီးဒီကနေ့ကျသူတော်မကြီးဆွဲသွားတော့ဟဲ့မင်းလေးရဲ့ငါကမနေရလို့သိရမှနေနောက်အိမ်တော်ပြုမှမပြုတော့ဘူးဆိုအဲ့ဒါဓာတုနဲ့အသက်ထွက်သွားတယ်ကဲကောင်းသေးလားမကောင်းပါဗျာကဲတရားသိပြီးအသက်ထွက်တာလားဓာတုနဲ့အသက်ထွက်တာလားဟောပြောတော့မှပြောရဲဘူးအဲ့လိုသိထားသဘောပေါက်သိထားဓာတုနဲ့အသက်မထွက်စီနဲ့နော်ဒါတည်းမကဘူးတလောကတော့ဟိုဘက်မှာဘုံညာကြောက်ဆောက်တွေကြက်ပွဲတွေကကြီးကြီးကျယ်ကျယ်ပဲတရားလဲလေ့လာတာပဲကြက်တိုက်ထားလဲဝါသနာပါတာအဲ့ဒါတခါကြီးကအတော်ကြီးတော့အဲ့ဒါတစ်ဖက်သူကခုခင်ဗျားတို့လိုနေမှာပါလေချဲလဲဝါသနာပါတာပဲတရားလဲဝါသနာပါတာပဲဆိုတာလို့ချင်ပါရဲ့လူပေါင်းကတော့အဲ့ဒီကျက်သမားကဘာပြောဆိုတနေ့ကမှအသေးစစ်ပြောလိုက်သေးအဲ့ဒါကြောင့်သူကတော်တော်ဖျားလာဘာယောဂလို့မသိဘူးဆရာဝန်တွေရောကုတယ်လက်လျှော့တော့ကြောင်မနှမ်းပြောလာတော့သူသားကကြံရမရတရားလည်းမသိဘူးတရားလည်းမပြောတတ်ခုလိုကဲဘာမှအပူမတွေးနဲ့ကိုအေးလေးနဲ့နေလို့ဘာလို့ဒီတော့ခွေးတော်မှမပြောတတ်တော့ဘာလို့တော့ဆိုအိမ်မော်ကသူကပူဇော်တဲ့ကြောက်စင်းသူဖျားလေးပင့်တို့ဖေတော့ခက်သည်ကြောင်မနှမ်းပြောနေပြီတရားသမားဆိုပြီးဒီနေ့အဲ့ဒါကမုံလင်းရောက်မှမှောက်တဲ့လေလို့ဖြစ်တော့မှဆိုတော့အဲ့ဒါကြပြာနဲ့အသက်ထွက်ခံဒီကိုဘာလို့တုံးဆိုတော့ကြောက်စင်းသူလေးပင့်လာအဖေဖျားအာယုပြုဖျားအာယုပြုဒီဖျားဖက်ဆိုတော့သူကငကွာကျက်သမားဆိုတော့ဗျာလေးလားလို့ဆိုတဲ့ဗျာလေးကကြက်ပြအောင်မိတာကိုဗျာလေးလားလို့သုံးကလဲဆိုပြီးတော့ဗျာလေးနဲ့အသက်ကထွက်သွားရောတဲ့ကဲသိထားဗျာလေးလားနဲ့ထွက်နေခုတည်းသေချာသိထားကြအနုဘုဂကတာဟောတာနော်ဒါကြောင့်သစ္စာလေးပါးသိတဲ့အခါမှာလဲကွက်တိကြအောင်ဗါတဲ့တို့ခန္ဓာဒုက္ခမုတ်ချမှန်တယ်မှန်ဘူးလားမှန်
ပါတယ်ဗျာ ချုပ်ရာပြီးမှသမုဒိယစင်ကြယ်သောသဘာဝនិရောဓနဲ့မဲ့သစ္စာထွက်ခါလင်မျက်နာချင်းလာမင်းတွေ့ဆုံမယ်လို့ကဲဒါလာမင်းတွေ့ဆုံတော့အေးဘူးလား အေးပါတယ်ဗျာ အေးတယ်အဲကြောင့်မငြိမ်းဘူးလား ငိမ့်ပါတယ်ဗျာ ငြိမ်းတယ်ဒါကြောင့်မို့ဒွေကြိုတေးတတ်တည်ရေးဆက်ပေးရတယ်နော် မှန်ပါဗျာ ဒါမို့နိဗ္ဗာန်ခေါ်တန်တိလက္ခဏာဒါမို့အသင်္ကတလက္ခဏာပြုပြင်မှုကင်းတာဒါကြောင့်တန်တိခေါ်ဒုက္ခပြုเสียမလို့ရှုကြတော့များလူဘို့ရဲ့ပွားကုသိုလ်မဲ့ဖဲမဲ့အကျိုးဖို့ခေါ်သည်အလိုလိုပင်ကပ်ရပါမြဲမဲ့အကျိုးဆိုတော့ဘိုးကကပ်ပါလို့နေထွက်ကအယောင်ပါအကျိုးတရားဟာအမောင်ဟာပြိုကွဲလေးသစ္စာတပြိုင်တည်းဟာမို့လေးသစ္စာတစ်ခိုင်နဲ့တပြိုင်တည်းဟာမို့ခိုင်မြဲတဲ့ဤညာအဲ့လိုသိရင်အဖြူအမဲပြောင်းမှန်းလို့မရတော့ဘူးတဲ့ဘယ်သူတွေဘယ်လိုပင်ဖြစ်တော်လဲမပြတ်တဲ့အသိဉာဏ်တဏှိအသင်္ကတလည်းဖြစ်လို့မရလို့အစ္စုရွေတရားချင်းမရှိဘူးဒူဝင်ကျေကြီးလို့မြဲလို့တဲ့အတုဝလို့ခေါ်တာနော် မှန်ပါဗျာ အေးငိမ့်ပေါ့အမှန်အေးငိမ့်တဲ့မြတ်နိဗ္ဗာန်ကိုစိတ်ဖြူစွာနာဓမ္မအေးပြီးွယ်လေးလို့အဲ့ဒါကြောင့်မို့စိတ်နှလုံးဒုံလုံးချနာနေတော့အေးဘူးလား အေးပါတယ်ဗျာ ကဲဒါနလည်းပါဘူးလား ပါပါတယ်ဗျာ အနုဘုဒ္ဓဟောလားဒါနကလည်းရင်ဝဲပိုက်ထားခဲ့သည်သီလလည်းတွင်တွင်လိုက်စားခဲ့သည်ဘာဝနာစခမက်ကဘာဝနာနဲ့တကွာနိခမိန်အာနိတန်တကထာတိအောင်ရင်ခွင်ပိုက်ထားလို့ရှိရင်တော့ဤဘဝဤခန္ဓာဤသာသနာမှာကြွတန်းဝင်နိုင်ဘူးလား ဝင်နိုင်ပါတယ်ဗျာ ကဲကြွတန်းဝင်နိုင်သည်ဒါကြောင့်ဤကဲ့သို့အေးသာနေကြပြီတော့ဘုန်းကြီးအလဲကများသွားပြီခြေပိုင်းဦးဇဝနာတို့ဆိုလို့ရှိရင်တဏှာကြီးပေးတာ2နာရီမှတင်းဟောသွားတယ်နောက်ပိုင်း2ပါးရှိသေးတယ်နော်သိတော့ကြတော့ပင်မသွားမှာခုမှကတစ်ချက်ကနေမိနစ်20လွန်သွားနော်ကဲတော်ကြအောင်စုဒီလောက်နဲ့ပဲကိုယ်ချိန်နဲ့ကိုယ်နဲ့နော်နောက်ပိုင်းအဲ့ဒါတော့ဥက္ကုဏ္ဏညမုံရွာဆရာတော်ရဲ့နောက်ဒိုင်ဥဆရာတော်ဥကုသလရဲ့ဟောမှာပါတို့ပြိဿနော်ကဲဒီလောက်နဲ့ပဲတော်ကြအောင်စုဒီကပြီးရင်လေတချို့ကြတော့အရိယာပဋ္ဌာမြတ်တော့အိတ်ကြအောင်မှာမို့လားမအိတ်ဘူးလား အိမ်ပါပါဗျာ ခုတော်မှတရားပွဲတဲ့အိတ်ကုန်ပြီလေးရှိအိတ်ထားတယ်မှာခုတော်မှအိတ်ကုန်ပြီဒါမို့အိတ်တော့အိတ်တက်ကြတာကဲအိတ်တက်တဲ့လင်္ကာလေးတော့ပြေးပြခဲ့မယ်နော်အိယာဝင်လျင်စိတ်ကြမများနဲ့နော် မှန်ပါဗျာ အေးရတရားနဲ့အိတ်ပါလေဘာနဲ့အိတ်တော့ အေးရတရားနဲ့ပြေးရမှာပါဗျာ ဒါမြင့်ခါတိုင်းအိတ်ကြလားခင်ဗျားတို့တည်းသိကြတယ်ဟောတရားဝဲတဲ့အိတ်တဲ့လူကအေးလို့ဘသူကဘာပြောနေတရားဟောတာလည်းမကြောက်ဘူးသူမှအေးရနဲ့အိတ်ထားအစ်စ်ပဲဟုတ်လားဒါအေးရနဲ့အိတ်ဘူးလား အိမ်ပါတယ်ဗျာ ဒါကိုအိတ်နီးကိုတို့အနာတပိသထေးကြီးကဖျားရှင်လျှောက်တယ်ဖျားရှင်ကညမှာအဲ့ဒါရင်ပြတော်နာထိုင်းနေတော့အိတ်ဆက်လို့မပြောရှာလို့တင်တယ်ဆိုဖျားရှင်ကပြောတယ်ဘုန်းတော်ကြည်တော်မူသောမြတ်စွာဘုရားကောင်းမွန်စွာအိတ်ဆက်ရပါသလားဖျားလျှောက်တော့ဖျားရှင်ကပြန်ဖြေတယ်ကဟပတိဒါယကကြောင်းတကားသူကျွဲတထေးကြီးကောင်းမွန်စွာအိတ်နီးဆိုတာအဘယ်ကဲ့သို့အိတ်နီးခေါ်ပြီးသနည်းဘုရားကမေးတာမဖြေဘဲနဲ့သူ့မေးသူ့ပြန်မေးကောင်းမွန်စွာအိတ်တာမှန်ပါဗျာတဲ့တတိတော်အိတ်နီးကတော့သူကတထေးကိုမင်္ဂလာရှိတဲ့တိုက်ခန်းထဲမှာတဲ့နွေးထွေးနဲ့တဲ့ခုလိုတရားပွဲလာအိတ်တာကောင်းသောအိတ်ရှင်တော့မပြောဘူးရသူကတော့နော်မင်္ဂလာရှိတဲ့အိတ်ခန်းမှာလုံလုံချုံချုံနွေးထွေးအိုးဖဲဂရီပါကပလာတို့နဲ့အဲ့ဒါကနွေးထွေးအေးရရင်ကောင်းမှုစွာအိတ်နီးခုခေတ်ကတော့တရုတ်ကလာတဲ့ရုံမွေးတွေနဲ့လေအဲ့ဒါဂျပန်ကလာတဲ့ဒေါ်ရှိရဖောစပန်ကြီးနဲ့လေဟုတ်လား မှန်ပါ အဲ့ဒါမျိုးတွေအဲ့ဒါကအေယာကွန်ကန်းနေနဲ့လေဒီလုံကန်းနေနဲ့ရှင်လုံကန်းနေနဲ့အဲ့လိုပြောမှာပေါ့အိကဲ့သို့ကောင်းမှုစွာအိတ်ချင်းကိုခေါ်ရတဲ့လို့မှတ်သင်ပြီးပါသည်ဖေဟာဒါယကာကြီးငါဖျားမြင်ဒီမှာဤကဲ့သို့ကောင်းမွန်တဲ့မင်္ဂလာချက်တွေရှိတဲ့တိုက်ခန်းနဲ့အိသစ်တပင်ဝါတပင်မဝဲအိယခုလိုတရားပွဲမှာအေးပြည့်လို့လားအိတရားပွဲလည်းအိတာမဟုတ်လား အိမ်ပါတယ်ဗျာ ကဲမအိဘူးလားဒီကမကြည်နဲ့ဟောလိုက်ရတော့နော်တ
တရားပွဲပဲအိတ်တော်တယ်မှာပဲအိတ်ကြောက်တောင်မြေပြီးတူးဖောက်ထွင်းနေအုံမင်းလိုင်ကောင်းပဲအိတ်လောဘဒေါသတဏမာနကင်း၍အေးငြိမ်းရာနဲ့အိတ်တတ်သောသူသည်ကောင်းသောအိတ်ချင်းမြည်၏အဲ့ဒီလိုမှမအိတ်တတ်သေးလို့ရှိရင်ကောင်းစွာအိတ်ချင်းလို့မမြည်ပေမှန်လားပါဗျာတပည့်တော်ဒီသိမသိဘူးတဲ့ပြောပြမှသိတာခုလည်းတရားနာပြီးရင်စိုးလို့အနုပုဗ္ဗိကကထာနဲ့စိုးအောင်ဟောလိုက်ရတယ်ဟုတ်တယ်အိတ်တတ်ပလားဆိုတော့မအိတ်တတ်သေးတရားပွဲအိတ်တဲ့လူတွေကြည့်ထားနော်ဒါကြောင့်အိယာဝင်လျင်စိတ်ကြံနေမများကြပါနဲ့အေယာတရားနဲ့အိပ်ပါလေဘာနဲ့အိပ်မလို့အေယာတရားနဲ့ပါအေယာမြင်လျင်သောကကင်းလို့အေးငြိမ်းချင်းလည်းတွေ့ပါပြီသောကတွေကင်းလို့အေးငြိမ်းနဲ့လက်တွေ့မတွေ့ဘူးလားတွေ့ပါတယ်ဗျာဓမ္မကိုရောစိတ်ရောဒိဋ္ဌလည်းငင်းချက်ချင်းဤပါပြီလို့ကဲအေးတော့ပေါ့နော်ကဲဒါပဲနောက်ပိတ်ဆုံးတော့မေတ္တာတွေကခုကဲပြောကြတာမေတ္တာမှမပါရင်မဖြစ်ဘူးတဲ့မေတ္တာပို့ပြီးတော့သိညပါဆိုကိုယ်လဲကလည်းနော်တဏှာဝဲရှိသွားလိမ့်မယ်နော်ကဲလိုက်ကြတရားနာလာကြမြာလာဝင်းနေကိုအေးစိတ်အေးအေးနိုင်ပါစေအေးရာအေးချောင်းဤပေါင်းစုံမေသိမြင်ကြဓမ္မအမြတ်ကြီးတရားနာလာကြမြာလာဝိနေကိုအေးစိတ်အေးအေးနိုင်ပါစေအေးရာအေးချောင်းဤပေါင်းစုံမေသိမြင်ကြဓမ္မအမြတ်ကြီးကဲဤလောင်းနဲ့ပဲတရားထုံးအစုပ်ကဏီကုန်းတတ်ကြပါစို့နောက်ပိုင်း2ပါးရှိပါသေးတယ်ယနေ့3ချိန်မြောက်နော်ခုနပူဇော်ပွဲကြီးနဲ့တွဲဖဲပြီးဟောကြားသောအနုပုဗ္ဗိကကထာနော်ကထာ6မျိုးဒါမို့ယနေ့တို့နှစ်အားဖြင့်1360နဲ့3ခုတဘူတွဲလာဇန်ကနေ့73ရက်နော်နေ့အားဖြင့်တနင်္လာနေ့ဖြစ်သည်ဒါမို့1360နဲ့3ခုတဘူတွဲလာဇန်73ရက်တနင်္လာနေ့တွင်မကွေးတိုင်းရေစကြိုမြို့နယ်သာကောင်းရွာဒီမုန်းလိုက်ပါလေနော်မှန်ပါဗျာအချို့လည်းဝင်ပါကြရှာတာပေါ့မဖြစ်လို့ပေါ့နော်ဒါလည်းပါကြမှာပေါ့ဒါမို့သာကောင်းရွာကြီးမှတို့အမျိုးကောင်းသားအမျိုးကောင်းသမီးတွေညီညာစွာစုပေါင်း၍သာသနာဒါယကမှာကြီးငယ်အပေါင်းတို့ကရွာသူရွာသောအပေါင်းတို့နဲ့တကွာသံဃာတော်များကစုပေါင်းညီညာစွာနဲ့တကွာတည်ခင်းကျင်းပအပ်သော3ချိန်မြောက်တို့ဓမ္မစရိယကတော့ဓမ္မစရိယတန်4ပါးပေါ့အလတ်တန်းက3ပါးငငယ်တန်းက7ပါးနော်ပေါင်းလိုက်တော့15ပါးသောရှင်ယဟန်တို့အားသောတုဇနတွေပေါ့နော်ပညာဖြင့်အဲ့ဒါခုနပူဇာပွဲကြီးနဲ့တကွာတွဲဖဲ၍ကျင်းပအပ်သောယနေ့လာသမျှအနိဝေကစုဝေးလာသမျှပရိသတ်အပေါင်းတွေကိုယနေ့အနုပုဗ္ဗိကကထာ6မျိုးအစဉ်တိုင်းဟောကြားတဲ့တရားတော်ကိုမမိတ်မ3ယုံကြည်ဖြင့်နာကြားကြတဲ့ဓမ္မသနာပစ္စယတတ္တိအဟုံကြောင့်ဖယားပစ္စေကဗုဒ္ဓယဟန္တာအရိယာသူတော်ကောင်းတို့အမြဲတစေကိန်းအောင်မွေးလျော်စံပြောရာဖြစ်သောအသင်္ကတတအမြိုင်နိဗ္ဗာန်သို့ဝါမအိုမနာမသေးရာဖြစ်သောဒုက္ခအပေါင်းတို့၏အစပြချုပ်ငြိမ်းရာအသင်္ကတတအမြိုင်နိဗ္ဗာန်သို့မပင်မပန်းပဲယနေ့အနုပုဗ္ဗိကကထာအစဉ်တိုင်းကျင့်သုံးကြတဲ့အကျင့်စဉ်လမ်းမှအနုပါတိသေသာခောနိဗ္ဗာန်စခန်းသို့ယနေ့ကစ၍ဖြောင်တန်းစွာတလန်းနိုင်ကြပါစေကုန်သတည်း